È a lui, è mio avare, è mio avare, chiamo a lui, ne apprendiamo, già? Guai, no? E quando lì a pioggia la rina, fa male, già, no? Tu lo giau da lei, ne lo nao chiare, già, già, guai, giau da te, se ne hai mai dato, ok? Tu guai, giau da ro, tu ne hai mai dato,
ကျန်းရှိခိုးလာခဲ့တဲ့သူဖြစ်ပါတယ်ကျန်းရှိခိုးလာခဲ့တဲ့သူဖြစ်ပါတယ်ဘုရားလည်းမသိပါဘူးဘုရားလည်းများတို့ဟာသဘောမပေါက်ပါဘူးဗျာသူတို့ငယ်ကတော့သဘောပေါက်သလိုပေါက်နေတာပေါ့နော်သူတို့ဘုရားကတဲ့သူတို့ငယ်ကနားလဲတာတော့ဒီဘာပေါင်း၄အသိချင်းနဲ့တစ်သိက်ဘာပေါင်းဘယ်လောက်ကြာတယ်လဲလို့ဆိုတော့တစ်သိက်မကြာဘူးဟုတ်တော့အဲ့တသိန်းရဲ့ရှင်နာပါလား၄တင်ချေလိုက်တာတသိန်းချေဆိုတာကဘာပေါ်တင်းတာပေါ့တော့ကဘာတသိန်းနေဆယ်ခုကိုကဘာတတန်းပေါ့ကဘာတတန်းနေဆယ်ခုကြတော့ကဘာတကတိပေါ့နော်ကဘာတကတိဒီဆယ်ခုကြတော့ကဘာပကတိဒီပကတိပေါ့ကနေပြီးတော့ပကတိအဲ့ပဂတိဖြဲခုပြီးတဲ့အခါကျတော့ဘုဒ္ဓတခုကဘာဝတိနဘုဒ္ဓဖြစ်တော့ဘုဒ္ဓဖြစ်တယ်ဆိုတာပဂတိဘောက်ဆယ်ခုရှိတာလို့ပြောတာဗျာနော်အဲ့ဒီနဘုဒ္ဓတွေဖြဲခုရှိတာကျတော့ကဘာဘောက်နေနဘုဒ္ဓဒီနဘုဒ္ဓဘောက်ဆယ်ခုရှိတာဒါဆိုရင်တသိက်ကနေပြီးတော့ပြန်ပြီးရပ်မယ်ဆိုရှင်နည်းနည်းတော့တော့မဟုတ်ဘူးဆိုပြောကြပါစို့နော်နဥဒ္ဒဆေဟုနေနဥဒ္ဒနေနဥဒ္ဒဆေဟုအဘဘတခုလေဘဘဆေဟုကြတော့အတ္တတခုလေတ္တတခုကြတော့အဟဟတခုလေဒါတခါလေးလာကြတာနော်အဲတော့ကြတော့သောကံဒီကတခုပြအဲသောကံဒီကကဘာပေါင်းဆေခုရှိတဲ့အခါကြတော့အဲသောကံဒီကကုမှုဒ္ဒတခုသောကံဒီကဆေခုမှာကုမှုဒ္ဒကဘာတခုပေါ့ဘာတွေကုမှုဒ္ဒဆိုတာနင်းတာဒီပေါ့အဲကုမှုဒ္ဒဆယ်ခုပြီးတဲ့ခါကျပါအဲနောက်တစ်ခါလဲအဲဟိုရင်းပေါ့ဗျာအဲပြီးတဲ့ခါကျနောက်ဆုံးကကျတော့အတင်ချင်းရတခုပေါ့ဗျာအတင်ချင်းရကြားတယ်မှာသုံးခုလောက်ခြားနေကြတာเนาะအဲတိကနေပြီးတော့အတင်ချင်းကြည့်အောင်ရေးပြပြသားမှာဖြေတော့ပါပြီးတော့ဒီနေ့တော့ပြတ်ပြီးတော့မှာဗျာ1 2 3 4 5တဲ့ပေါ့ဗျာအဲလို့ဆိုသွားရင်ရောဘုဇင်တော်အကြာကြီးပြရမယ်ပုံချင်။အဲကျုပ်တို့ဘုရားကအဲ့ဒီလောက်ကြီးပါရမီဖြည့်ခဲ့ရတာတဲ့ဗျာ။အဲနည်းနည်းတော့တော့မဟုတ်ဘူးနော်။ကျုပ်တို့ဘုရားအဲ့ဒီလောက်ကြီးကိုပါရမီဖြည့်ခဲ့ရတာလို့ဆိုတော့ကျုပ်တို့သိနေတာကျုပ်တို့ဘုရားကိုအဲ့လိုသိနေတာဗျာ။အဲ့လိုသိနေရတယ်တော့အဲအဲ့လိုက်ကြတော့လည်းပဲသူပြောတဲ့ရည်အသင်ချေနဲ့ကဘာတသိဖြောင်းဘုရားအကျင့်ကိုပါရမီဖြည့်ပြီးကျင့်နေတယ်လို့ပြောရတယ်။သူကဘယ်လိုလုပ်တွေးနိုင်တော့မလဲဘယ်လိုလုပ်တတ်နိုင်တော့မလဲဗျာ။သူ့ရဲ့အသင်ချေဆိုတာတော့အသင်အသင်ချေတော့သူတို့ကဘယ်လိုရအောင်ကြီးနိုင်ဘူး။အသင်ချေကနေပြီးတော့2အသင်ချေ3အသင်ချေ4အသင်ချေခဲ့ရတယ်။အသင်ချေကတော့၄ခုတော့ကြာပါတယ်။သူတို့ကဘယ်လိုမှသူတို့မသိနိုင်နဲ့။အဲ့လိုဆိုတော့သူတို့ဘုရားကိုတကယ်သိမလဲလို့ပြောတယ်နော်။အဲ့မသိဘယ်လိုလဲပဲအဲ့ဒီဟာကိုသူကယူထားတာပဲဗျာဟာသူဗျာဟာအတင်းချေပေါင်းများစွာကိုပါရမီဖြည့်ရတယ်ဟာဒီဗျာဖြစ်ကိုရတယ်ဆိုတော့ဟောအဲ့လိုသိထားတာအဲ့လိုသိထားရနေပြောပါဘယ်တော့အထိအဲ့လောက်ကြာသွားလို့ဆိုတဲ့ခါကျတော့30နာလောက်ကြာသွားတယ်30နာကိုရောက်တဲ့ခါကျမှာဘာလို့တော့30နာဆိုတော့25ဝါကျုပ်25ဝါနေတော့ဖြစ်တာဟုတ်ဗျာ25ဝါနေတော့ဖြစ်တာ30နာရောက်တဲ့အခါကျတော့တော့လဲမှာနေနေပြီဆိုတော့တော့လဲနေတဲ့သူတွေဟာလုံးတစ်ခုလုံးနေရင်တော့လည်းပဲအဲသူတို့လုံးချီတာပေါ့တော့ဥမာကျောင်းဆောက်ပဲရေကန်တူးပဲရေခွေးတူးပဲဓာတ်ပေါက်ပဲမျိုးမျိုးလုံးနေရင်တော့လည်းပဲလုံးချီတာယုတ်ကတော့တော့ကြောက်နေတယ်ဆိုတာလာဖောက်ဖို့လည်းသိဘူးကြောက်ဖောက်ဖို့လည်းသိဘူးရေတွင်းတူးဖို့လည်းသိဘူးရေကန်တူးဖို့လည်းသိဘူးယုတ်ဒီဟိုတနည်းကိုရေတန်းလာဖို့အဲလာဖို့ရဲ့ရေကိုယုတ်ကလည်းချိုးလည်းမချိုးပါဘူးအဲ့ဒါသေးတာကြောတာလေးလုပ်ပြီးတန်းတန်းလာဖို့လည်းခင်ဗျားလာဖို့ရတာအဝေးကြီးလို့ကြားနေပြီးတော့လာဖို့ရင်အဲတပိုင်းခွဲလောက်တော့ဘူး
အဲ့တော့ဘုခုတ်တပည့်တွေနဲ့ထလာဖို့ဆိုတော့တပည့်တွေထလာဖို့ပါပဲဗျာပြောစီတာများသူကလဲချိုးတာချိုးပါပြောတော့မဟုတ်ဘူးသုတ်ခတ်သွားရင်လည်းကျောင်းဝင်ပြင်ချိုးတယ်ဒါပဲကျောင်းမှာတော့သတိရှိတယ်မျက်နှာတည်တယ်တောက်ရီလုပ်တယ်အဲ့လိုလောက်ပဲသုတ်တာပါအဲ့ဆိုတော့ရေလည်းပဲမပေါ်ဘူးလို့ပြောကြတယ်ဒီလိုမျိုးရေနဲ့တူပါလားဆိုရေနဲ့တူတယ်တင်ကူအကြီးကဆယ်ဝလဲတင်ကူအဲ့လိုပါပဲဘာလို့ဆိုတော့ငါတော်တဲ့လာနေတာဟာဘာမှမလုပ်ကိုရတယ်လာနေတာဘာမှမလုပ်ကိုရဘာမှမလုပ်တဲ့အခါကျတော့ဘာဖြစ်လာတော့သူကစိတ်ကတော်တဲ့မှာမနေပဲနဲ့အဲရွာသွားလိုက်မြို့သွားလိုက်ဒီစနေကသာဖြစ်တော့စနေကသာဝါပင်မှာပဲအာမဖြစ်သွားတယ်။အစိတ်လည်းငါနဲ့အတူတော်တဲ့နေရာတော့လုံးဝပါပဲဆိုတော့ဘူတော်တဲ့နေတာတော့မခက်ဘူး။စိတ်ပါတော်တဲ့နေဖို့ကြောင့်နည်းနည်းခက်တယ်။စိတ်ထိရတာပေါ့နော်။စိတ်ထိနေဆိုပြီးတော့ထိရင်ထိရင်တယ်။စိတ်ဆိုတာလည်းထိမှလွယ်ရမှာပါလို့။အဲဒါလည်းသိပါတယ်။စိတ်ထိလို့လွယ်ဘူးဆိုတာ။အဲ့ဒါစိတ်ထိလို့ကရတဲ့အချိန်ကြီးကရတဲ့လောက်ကြီးပဲရဘူးဆိုတာကတကယ်များများသာသာတော့မရဘူး။များများသာသာမရတော့။အားသေးရတာရတော့အများကြီးပဲ။အားရတာလည်းကြာနေနေလေး။ကြိုက်သေးပါဘူး။အားလုတာများပြီ။ရတာနေတယ်လို့ဆိုတော့ရှုံးတာပဲ။လောက်ရတာရှုံးတာ။အဲရှုံးမှန်းသိတာနဲ့လုတ်တယ်ဆိုတာလူအားပဲ။အားတော့ကြောင့်ကိုကြီးလုတ်တာလူအားဖြစ်ကိုလုတ်တာမှမဟုတ်တာပဲ။လုတ်တော့သွားလို့ရတယ်ရုပ်ကလည်းတခြားသွတ်ပြလိုက်တာဗျာအဲသွတ်ပြလိုက်ပြီးတဲ့အခါကျတော့ဘာလုပ်လို့ဆိုတဲ့အခါကျတော့ဥပဒ္ဒတိပေါ်လာတာလေဗျာဥပဒ္ဒတိပေါ်လာတာလေဗျာဥသိဖြစ်တာလေးကိုမြင်လာစဖြစ်တာကိုမြင်လာရင်တော့ကိုယ်စိတ်ဟာဖြစ်တော့နေလို့လဲစတာကိုသိပါဘူးအဲကိုယ်စိတ်အထုံးတတ်တာလဲမြင်လာတယ်နားပါတော့မလုပ်ပါစိတ်ချုပ်သူသွားတာလဲပဲအမြင်ရလားပေါ့ဒီတော့လက်စိတ်ကတော့သုံးခဲ့ပါပဲအဲလိုလို့အဲ့ဒီသုံးတာမမြင်ပါဘူးဆိုတော့မြင်ခဲ့ဘူးဒီပြထားခဲ့တာပေါ့ဗျာအခုတော့စိတ်ကြတာလည်းမြင်တယ်စိတ်ထုတ်ကြတာလည်းမြင်တယ်တခါစိတ်ကအယုံနဲ့မတွေ့သေးလို့ရှိရင်မဖြစ်ပါဘူးဖြစ်တာဒီအဲလိုအစိတ်မဖြစ်တာလည်းရင်တော့ပြင်မတွေ့ဘူးဟုတ်လားဗျာအမြင်ရစိတ်ကလည်းဖြစ်တယ်လို့ဟုတ်မလားအခုကျတော့စိတ်မဖြစ်တာကမြင်ရဗျာအဲဒီစိတ်မဖြစ်တာမြင်ရတာလေငါကောက်ဖို့ကောက်လို့ကောက်ကန်လိုက်တော့ပါလို့ဒါလေးကောက်ကန်လိုက်တဲ့အခါကျတော့အဲစိတ်ကဖယ်မမရောက်တော့ရွာလည်းသွားတော့မြို့လည်းသွားတော့တော့နေပါပဲဒီကိုနဲ့နေတော့တာပေါ့နော်အဲ့ဒါနဲ့ဒါလည်းတရားလို့လည်းမချင်ပါဘူးတရားလို့လည်းမဖတ်ပါဘူးအဲ့ဒါလို့မဖတ်ပြင်မယ်အဲ့လိုစိတ်ကစိတ်ကိုကိုကနေပြီးတော့ကိုထားပါအနေနဲ့ရှိနေအောင်နေတဲ့အခါကျတော့ဘာကြီးအဲကြီးစီးရရှင်စီးတယ်မျက်နှာပြစ်ရရှင်စီးတယ်အဲ့လိုပဲတခါတည်းလုတ်ပြရှိတာလေးတွေလုတ်တာပေါ့အဲ့လိုလုတ်ပြရှိတာသူရှိတာလေးတွေကိုပြင်ပြီးတော့ပဲလုတ်နေတာဖြစ်တဲ့အတွက်ဒါတော့စိတ်ကြီးသွားလို့ပြောကြတော့ကိုပြီးတကလာဘယ်မှမသွားတော့ဘူးစိတ်ကအဲ့ဘာပသွားတော့ဆိုတဲ့အခါကျတော့ဘာမှမရှိတာကိုမြင်တာပေါ့စိတ်ကောင်မရှိတော့ဆိုတဲ့အခါကျဘာမှမရှိဘူးဘာမှမရှိတာကိုမြင်တာပွားပေါ်ပွားပါလာတယ်ဝိဘက်ဖြစ်တယ်လိုက်လိုက်လာတယ်ဝိဘက်လိုက်မှလည်းမသိပါဘူးအဲ့ဒီကဘယ်လိုဝိဘက်လိုက်လာလို့ဆိုတော့ဩဘာမှမရှိတာကအဲ့ဒီစိတ်ကလေးတွေမဟုတ်ဘူးအဝတ်နေတဲ့အဝတ်တော်ပါအဝတ်မရှိဘူးဘာလို့လဲဆိုကြည်ပင်နေလို့ရထားတာတိုင်းနဲ့ပေါက်တယ်ရထားတာအဲ့ဒါအခုပြောတာဩအဝတ်လို့ဆိုတာချီပဲမဟုတ်တာဆိုတာကြာချီပဲအတိုင်းနဲ့ချီပဲပေါက်ကိုလာနှုတ်ပြလိုက်ရင်ဝတ်ကမရှိတော့ဘူးပြီးတော့ငါးနေနေတဲ့ကြောင်းရလည်းပဲတိုင်းနေလို့တန်းနေလို့မိုးတွေလို့ဓာတ်တွေလို့လည်းလှုပ်ခါတာအဲတိုင်းကလည်းကြောင်းမပေါက်ပဲတားကလည်းကြောင်းမပေါက်ပဲအဲကြောင်းလည်းမရှိဘူးတော်မရှိတာလည်းသိတိုင်းမရှိဟိုတဲ့အဝတ်မရှိတာလည်းသိကိုယ်ကိုမရှိတာအတိပြီးသွားတော့ပါအင်းငါဆိုတာလည်းအားရဲ့အသားလည်းငါမဟုတ်ပါဘူးပါအ
ယူရလည်းငါမဟုတ်ပါဘူးပြောလည်းငါမဟုတ်ပါဘူးဒါတွေအကုန်စုပေါင်းပြီးကြလားတိတ်တိတ်တိုတဲ့အလုံးလို့နေလို့ဒါဆိုတာဖြစ်နေတာပဲပဲတကယ်ပြောတာတကယ်ရှိတာမဟုတ်ပါဘူးဒါတွေပြောတွေရိုးတွေပဲရှိတာပါပဲအဲ့လိုမျိုးကြီးတွေပြီးသွားတဲ့အခါကျတော့ဘာမှမရှိတာဘူးပြီးတော့လောကကြီးဘယ်ဟာမှဘာမှမရှိဘူးလို့ပြောလိုက်တိုင်းဘာမှမရှိဘူးအဲ့လိုပြီးတော့သတိလည်းမရှိတော့ဘူးတည်ရဲလည်းမရှိတော့ဘူးကြောက်ကြရည်မရှိတယ်လို့တော့ကမဲ့မောကြရည်ရလည်းပဲအဲ့မဲ့မောကြရည်ဆိုတာဘာ理由ခါ့ဘဲမောကြရည်လည်းမရှိတော့ဘူးဒါလို့ဆိုတော့အတော်ကောင်းတာပဲအဲ့ဒါကိုတရားရတယ်လို့ထင်သွားတယ်ဗျာဘာမှမဲ့လည်းမမဲ့မောတတ်တော့ဘူးကြောက်လည်းမကြောက်ရွံ့တတ်တော့ဘူးလို့ဆိုတဲ့ခါကျတော့ဒါဆိုတော့ငါဟာဤချမ်းသာပဲဤငြိမ်းချမ်းသာဟာတရားလက်ထက်ကပုံစံတွေရကြတာဖြစ်မှာဟုတ်တယ်တရားလက်ထက်ကပုံစံတွေရကြတာတရားဆိုတော့အခုလိုဖြစ်တာပဲရှိမှာလူတို့ငါလည်းဒီလိုဖြစ်နေပြီတော့ငါလည်းတရားပြန်ရလေရောသလားလို့ပြန်လာတယ်တရားပြန်ရလေရောသလားလို့ထင်လို့အဲ့ဒါငါရတဲ့တရားနဲ့သူများရတဲ့တရားသူများမတူလားလို့လိုက်စီကျုံးမှာကြိုက်တာဆိုတော့အဲ့ဒါမျိုးပြတွေလာပြီးတာလားရိတ်တာတွေရိတ်တာတွေခေါင်းကျုပ်ရိတ်တာတွေဝဲဝဲပြီးပြင်ပြလို့ရတဲ့တရားလေးကိုပြီးတော့တော့ဒါကွင့်ပြီးပါဗျာဒါရစီပြီးတော့တရားတော့မပြပါဘူးဗျာပြီးတော့တရားအထုချက်လို့လာတာမဟုတ်ပါဘူးပေါ့ပြင်ပြလို့ရတဲ့တရားကိုဒါကျင်လို့လာတာပါပေါ့ရတာသာပြောပါလို့သူကလည်းရတာကိုပြောချင်ကြတာအဲ့ဒါလို့ပြောတဲ့အခါကျတော့အဲ့သူလောက်တာတစ်မျိုးပဲရတာကြတော့လည်းတစ်မျိုးလို့ရှိပဲနောက်ဆုံးပြတာသူပဲရတာသူပြီးတော့လုတာမျိုးမျိုးဖြစ်နေတာကိုတွေ့ရတာပေါ့အဲ့ဒါနေပြီးလာဟာဒါတွေတော့တရားမဟုတ်တာရဘူးတရားမဟုတ်ရင်ဘာလဲဘာလို့လဲသတိဘူးကိုယ်တော့ဘာမှလုတာမဟုတ်လို့တရားလို့ပြောမပြောတာသူတို့ကလုတယ်တရားတွေတားထုတ်ကြတယ်တရားအထုတ်ရင်ကနေမှသူတို့ကရသွားတာဖြစ်တယ်ကွယ်အဲသူတို့ကတရားလို့ပြောသူတို့တားထုတ်တာကတကယ်တော့လေတမျိုးလည်းမဟုတ်ပဲနဲ့တဌာနာတမျိုးနောက်တဌာနာတမျိုးဒီနဲ့နောက်တဌာနာတမျိုးဆိုတဲ့ကြာအဲ့တော့တရားမဟုတ်ဘူးပဲအဲ့လိုသိပြီးကြလားဘယ်လိုသိတရားမဟုတ်ရင်သူတို့ဘာရတာလဲသိရအဲ့ဒါလည်းမသိဘူးဘယ်လိုသိရင်သူတို့တရားမဟုတ်ရင်သူတို့ရတဲ့တရားဆိုတဲ့ဟာနဲ့ငါနဲ့တူးနေတယ်ဆိုတော့ဒါကလည်းတရားမဟုတ်เออน่าแหละเตียพ่อกูก็น่าบ่ไม่รู้ขึ้นได้ย่าแล้วก็ไม่รู้จะบอกเอ้อน่ะหนีดีมาเอ้ตรุย่าด่านี่ก็กาไม่ติดเจนนี่หาย่าก็บาไม่รู้บาย่าแล้วอยู่ที่เอาลูกกูรู้แล้วกูเจ้ากูเจ้าเลี้ยงกูเปลี่ยนไปกันล่ะจินดาหวยขันอ่ะล่ะพอเนาะเอ้จินดาหวยขันเนี่ยคำว่ากูเตียวပြောได้แต่อาจารย์เลยอ่ะอีဒီပါရီအထုတ်တာတွေကိုအိုက်ပါရီအထုတ်တာတွေကိုဆိုတာတွေပြောတော့အာဃာတအကြောင်းပြောရတယ်ဟာအာဃာတဆိုတာဟုတ်တာပဲဒါတဲ့ကိုဟာအာဃာတပဲလို့သူသိပါတယ်ကိုအထုတ်တာကိုအထုတ်တာအာဃာတပဲဆိုတော့ဟာအာဃာတအထုတ်လေရဖို့ပဲဒါလုံးကြည့်ရပြဲဒုက္ခတရားကြီးပဲအဲ့လိုသိရတာဒီပါဘယ်လိုဆိုရင်အဲ့ဒါတွေတော့လုံးဝနေတယ်တော့အဲ့ဒီလောက်နေရင်မလောက်ပါလို့ဆိုတော့ဘုရားကြည့်သွားတော့ဘုရားကြည့်သွားမယ်လို့ကျုပ်ကပြောတော့ဟုတ်ကူပြင်ထင်လိုက်တာဘုရားပရိနိဗ္ဗာန်ဇာပြီးတာကဒီပေါက်1500ဒေါ်လောက်ကြာဒီပေါက်1500ဒေါ်လောက်ကြာနေပါတော့ပြေပြီးတာအဲ့လောက်ကြာတဲ့သူကြီးကိုရောက်ဘယ်လိုလုပ်သွားမှာလဲအေးပြောကြတော့ရှိရဲ့ဒါပေမဲ့လို့ तू အသက်ရှင်နေသေးရဲ့သူဒီသွားလိုက်ပါသူဒီကသူ့မြင်ရတာပဲရှိပါလေသူ့မြင်ရလို့ဘာရပါလို့သူပြောလို့ဆုံးမချက်ကိုသွားနေလက်ခံလိုက်ပါရပါသူ့တွေ့ပါပေါ့နော်သူ့ကိုသူ့ဝေးစားထားတဲ့ဘုရားကြီးတွေကပြပြသူ့သူ့ဒေဝရရတဲ့ကြီးကြီးရှိရှိတဲ့နေနေတဲ့ဘုရားကြီးကိုသူကပြောရတာသူတရားပတိရင်ကားကိုတရားတည်လို့ရှိရင်ငါဘလောက်မတွေ့ဘူးတွေ့ဘူးဒါနဲ့ဘလောက်ဝေးဝေးသာတည်တ
ဗျာသူတို့ပြောကြတာရှိတယ်အဲ့လိုဆိုတဲ့ခါကျဟာသူတို့ဆိုရင်ဘုရားသိအောင်တက်တာတော့ဘုရားဟောထားတဲ့တရားတွေကိုပဲသိအောင်လုပ်ပါအဲ့ဒီဘုရားဟောထားတဲ့တရားတွေနဲ့အရိယာတရားဆိုတာကိုဘုရားရှာတော့အရိယာတရားလည်းသွားကြည့်တာမဟုတ်တာဆိုတဲ့အကြောတကယ်တော့ခင်ဗျားတို့ကြည့်ဖို့အတွက်ဒီတရားလေးမှာပြောရပါမယ်ဆိုတော့ဘုရားဟောထားတဲ့တရားတိုင်းတရားတိုင်းဘုရားဟောထားတဲ့တရားဆိုတာဒီကိုရတော့ဣဥပေသုတ္တပါတဲ့တရားပေါ့နော်ဣဥပေသုတ္တနိဒန်ခံတဲ့တရားဣဥပေသုတ္တမပါတဲ့တရားတွေအားဘုရားဟောတဲ့တရားမဟုတ်ဘူးတရားလက်ထက်ကတရားမဟုတ်နောက်မှာဒါပြောကြရေးကြတယ်တရားအဲ့ဒါတရားဟုတ်ကြတယ်ဟိုအတူယူပြီးရေးကြတာပေါ့နော်အဲ့ဒါအေဥပေသုတ္တပါဘူးအေဥပေသုတ္တတော့ဘာလို့ပါတာလို့ဆိုတော့ဘုရားသိပြီးလို့လာပိုင်းလောက်ကြပါပထမဆုံးသင်္ခါရနာတင်တယ်ဆိုတော့ဘုရားရဲ့တရားကိုသိတယ်လို့ဆိုတာဘုရားရဲ့တရားသိကြတဲ့ပုံစံ900လောက်ရှိတယ်ဆိုတော့ဒါအတိအကျပုံစံပေါ့ကိုယ်တယောက်တည်းပြီးတဲ့ဟာကိုအဲ့ဒီကိုသွားပြီးတော့ပြောမယ်ဆိုပြီးတော့ဒါအဲ့ဒါ900လောက်ရှိတယ်အဲ့ဒီဘုန်းကြီးတွေကတရားတွေသူ့တယ်သူ့တော့နောက်ဆုံးပြေကြတော့အဲ့ဒါကိုသေဝမေတုတ္တာဆိုပြီးတော့ခင်ဗျားတို့ငယ်ငယ်တော့မင်္ဂလာတုတ်ဆိုသင်ခဲ့ရပါပါဘာအတေကတ္တပါအရှင်မဟာကတ္တပါဆိုတော့အဲ့ဒီသင်ခဲ့ဒီလက္ခဏာပြေကကြီးရဲ့အကြီးကဲဖြစ်တဲ့အရှင်မဟာကတ္တပါဆိုတော့ဘုန်းကြီးကိုသူကခေါ်လိုက်တာပေါ့ဣဒံတုတ်တာဒီမင်္ဂလာတုတ်ကိုပေါ့ဣဒံသုတ်တာဤမေတ္တာသုတ်ကိုဣဒံသုတ်တာဤဓမ္မစကားဘောဓနာသုတ်ကိုဣဒံသုတ်တာဤအနတ္တလက္ခဏာသုတ်ကိုသာရှိနေပေါ့နော်ဣဒံသုတ်တာအဲ့ဒီသုတ်ကိုတဲ့နေမယအာနန္ဒဒီပြီးတော့အာနန္ဒကတဲ့ဟောဧဝဤဒီပြီးတော့ညွတ်ပြတဲ့အတိုင်းသုတ်တာကြားလဲရဘူးပါလေဗျာဟောဒီပြောတာတော့အဲ့တော့ဧဝမေသုတ္တာပါတဲ့ဟာကတော့တရားစီကတရားကိုပုံကြီးတစ်ပါးပါညာဘုရားကြီးတော်ဘာပြောတဲ့တရားကိုရှင်းတာဒါကြီးကြောက်ရှင်းတာနေပြီးတော့ဗာဒီတင်ရတာဗာပြန်လိုက်တယ်ဗျာဒါဗျာဟောတရားပေါ့နော်ဒါလည်းပဲဒီဆက်ကြအားကြောက်ဗျာဧဝေသုတ္တပါမကိုပဲတရားတရားလို့ညာတဲ့ဟာတော့ဗျာတရားမဟုတ်ဘူးလို့လည်းညင်တာမဟုတ်ဘူးပုတ်ချင်ပါတော့ဟုတ်လိမ့်မယ်လို့ပြောတော့ပေါ့နော်ဘာလို့ဆိုတော့နောက်ပိုင်းကျမှရေးတဲ့တရားကြီးတော့တရားဟောတရားပျောက်ပြီးပဲရေးတဲ့တရားအကြောဘုရားတရားတဲ့ခင်းပွားသွားတတ်ချာဘုရားတရားမဟုတ်တော့ဘူးပေါ့နော်အဲဘုရားတရားရှိသိကိုသိနေတယ်ဆိုရင်ဣဝိသုတာပါတယ်တရားပဲချာအဲလိုသူတာပါဗျာနော်ဒါနဲ့အဲကျုပ်ကလည်းပဲအာလို့ဒီမင်္ဂလာတုတ်ကလည်းအရိယာတရားလို့သူပြောမင်္ဂလာတုတ်ကိုအရိယာတရားမသိဘူးမင်္ဂလာတုတ်သိရောလည်းအရိယာတရားမသိဘူးဘိဒါတုတ်သိရောလည်းအရိယာတရားမသိဘူးအဲလိုဆိုတော့အရိယာတရားကိုဘယ်လိုချင်းရတော့ကိုယ်တည်ရမြတ်သားတွေကိုပြန်ပြီးတော့အောက်ပြေးနေရတာပေါ့နော်အောက်ပြေးတော့နောက်ဆုံးဘာတွေ့ရလဲဆိုတော့သုံးတဲ့သုတ်တာတရားကိုဘယ်ခိုင်ကြည့်ရတယ်မေးရယ်ဘယ်ခိုင်ကြည့်ရဘယ်လိုမေးရုံဆိုတော့ရှင်ဘုရားတတ္တဝါတည်ပြီးနောက်ဖြစ်တယ်ဆိုတဲ့အယူဆဟာရှင်မြတ်ဟောတဲ့တရားတွေရဲ့ပြင်မှာဆက်ပါအေးဘုရားတတ္တဝါတည်ပြီးနောက်ဖြစ်တယ်ဆိုတဲ့တရားကိုအားမေးပြီပဲအဲ့မေးတဲ့အတိုင်းတတ္တဝါတည်ပြီးဆိုတာပြောတော့မပြောဘူးပြပြောတတ္တဝါဒေဝီတောင်ဖြစ်တော်မူလားလို့ပြောတယ်တတ္တဝါဒေဝီမဖြစ်တော်မူလားလို့ပြေးပြေးတဲ့စကားပြောပြန်ဒါပြောတော့မပြောဘူးလို့ပြောတယ်အဲ့လိုနဲ့ပြေးလိုက်တဲ့စကားတွေချင်းဘောတော်ရှိတယ်ပြပြောတော့သူပြောတော့မပြောဘူးလို့ဆိုတဲ့စကားတွေပြအဲ့ဒါလဲအသက်လည်းပါတယ်ပြနော်အသက်နဲ့ဒီကိုကြီးကအတူတူလားပြလို့ပြောတယ်ဟိုလေအဲ့ဒီစကားလည်းကမပြောဘူးအောင်များတယ်ပြပြောအသက်နဲ့အသက်ထွက်သွားပြီဆိုရင်တို့ကအသက်ကတခြားထွက်သွားပြီဆိုတော့ကိုယ်လေးကတခြားစီလေးကလည်းပြီးတာမဟုတ်ပြီးကြတာဟုတ်လားဗျာနော်ကဲအသက်နဲ့ဒီကိုယ်တခြားစီလားဗျာလို့ပြီးတဲ့ခါကျဗုဒ္ဓဘာသာတွေပါပဲဗျာအသက်ထွက်ပြီဆိုတော့ပြောကြတာနော်ကိုယ်သွားပြီးတော့ဝင်စားပြီလို့ပါတယ်ဆိုတာပြောကြတာအဲအသက်နဲ့ကိုယ်တခြားစီဆိုတာလည်းပဲဒါဖြင့်ပြောတော့မပြောဘူးအောင်ဘူးဗျာမပြောတဲ့စကားအဲ့လိုဗျာမပြောတဲ့စကားတွေအာလို့ရလေအာလို့မပြောဘူးလေလားဗောတို့ဖြင့်သူဓာရီပြောနေတာလို့တို့ဓာရီနဲ့မောင်းနေတာလို့ထင်တာလို့တော့ဘဝ
ဆိုတာတွေမဖြစ်အောင်ကောင်းတာတွေဖြစ်အောင်ဘာတွေလုပ်ကြဘာတွေမလုပ်ကြတယ်လို့ကောင်းနေတာအဲ့လိုချင်တာအဲ့လိုတရားနေပြီးတော့အခုကြတော့ဟာဘုရားလည်းပဲမပြောဘူးလေဟာဘယ်လိုဆိုရင်ဘုရားမှမပြောဘူးလို့ဆိုရင်တော့အဲငါဘုရားကိုငါ့ကိုဒီတကွာတော့ပြေးမယ်အကွာလုံးပေးနေအောင်အတွက်ဆိုတော့ရွာမနေနဲ့မြို့ပါလည်းမနေနဲ့ရွာပါနေကိုကြိုက်တယ်လူပဲရှိပဲကိုကြိုက်တယ်လူပဲရှိပဲမြို့ပါနေလည်းဒီလိုပဲဆိုတော့အဲငါတော့ဘယ်လိုမှပူရလုံးတယ်မှာမဟုတ်ဘူးဗျာအဲ့လိုဆိုတော့အဲ့ဒီအာယုန်ဒီမရှိရဲ့အဲ့ဒီအာယုန်ဒီနဲ့ကင်းလွတ်တဲ့နေရာဆိုတော့တော်တဲ့နေရာအဲဘုန်းကြီးပေါ်မှာနေနိုင်တဲ့ဒီချစ်ဖြစ်တဲ့ဒိတ်တိလွတ်တယ်လို့ဆိုတဲ့အခြေရောက်ပြီးတော့ရောက်နေတယ်အဲငယ်ငယ်နောက်နောက်ကလေးအဆုံးဖြတ်လိုက်တာအဲအဲ့ကျတော့တကယ်ပဲတော့ကျောင်းကိုရေရောတာပေါ့နော်တော့ကျောင်းနေတာဘာလို့တော့ကျောင်းနေတာလို့ဆိုချင်တော့ဘုရားကိုကိုယ်ကိုပေးနေတာဘုရားကိုဒီတကွာတော့ပေးထားမှာနောက်မာရီပဲဖြစ်နေနေအဲကိုယ်အဲ့ဒီတတ်တိတွေကတော့ရှိနေမှာဆိုဟုတ်လားဘုရားပေးခဲ့တာအဲ့တော့ဘုရားကိုအဲ့လိုပြေးတာတော့ဘာဖြစ်လာလဲဆိုတဲ့ခါကျတော့အဲ့လိုပဲဘုရားရဲ့ဟောကြားချက်တွေကိုဘုရားဘာဖြစ်လို့ပြန်နောက်ဘဝဖြစ်တယ်လို့မယူတာတော့ဘာဖြစ်လို့ပြန်နောက်ဘဝမဖြစ်ဘူးလို့မယူတာတော့ဘာဖြစ်လို့ပြန်နောက်ဘဝတချို့ဖြစ်တချို့မဖြစ်တာဖြစ်တယ်လို့မယူတာတော့ဘာဖြစ်လို့ပြန်နောက်ဘဝဖြစ်တာလည်းမဟုတ်ဘူးမဖြစ်တာလည်းမဟုတ်ဘူးလို့ဆိုတဲ့ဟာကိုမယူတာတော့ပြောင်းနားမလဲအဲ့ပြောင်းမသိဘူးလို့ပြောကြတယ်ပေါ့ဗျာเนาะရှိတာကသူ့သူငယ်ငယ်သိခဲ့တာဒါဘုရားအဲ့တော့ဘွားတွေကိုပြောနေတယ်ဘာလို့လဲဆိုသူကိုယ်တိုင်တောင်မှပြီးခဲ့တဲ့ဘဝကနေဒီဘဝကိုတောင်ဘဝပဲဖြစ်လာဒီဘဝကိုသူရောက်လာမှာတော့သူနောက်ဘဝရောက်လို့ပေါ့เนาะဒီလိုသူပြီးခဲ့တဲ့ဘဝရဲ့ခုဘက်ဘဝပြီးခဲ့တဲ့ဘဝရောက်တာလဲအဲ့ဒါလဲသူလည်းနောက်ဘဝရောက်တာပဲပေါ့เนาะအဲ့လိုနောင်ဘဝဆိုတဲ့ဟာကိုရရှိခဲ့တာလက်ခံအခု तू ကမပြောဘူးလို့ဆိုတဲ့အခါကျတော့ဟောအဲ့ဒါလေဒီကိုလက်မခံတတ်တော့ဘူး။ကြားဟောပါနော်။အဲ့လိုဆိုတဲ့အခါကျတော့သူ့ဘုရားကိုဘယ်လိုဘယ်လိုပြရမှာလဲဟုတ်တယ်ဟောဘေးကိုဘေးလာပြီ။သူ့တို့ငယ်ငယ်တုန်းကလည်းပဲဘုရားရှင်ကိုကလေးတွေရခဲ့တာပါဗျာ။ကလေးတွေရခဲ့ပြီးတော့သူ့တို့ကလည်းဘုန်းကြီးကျောင်းသားဖြစ်နေလဲအမြင်နေပြီးတော့ကျောင်းသားကြီးလာတော့ကိုကြီးဝတ်တာဟုတ်ကိုယ်ရောပြီးတော့လေရခံတာဆိုတော့သာတင်လိုက်ကမချင်းမချင်းညာတိုင်းဘုရားရှင်ကိုရတယ်ဟုတ်ကဲ့နော်အဲ့လိုပဲဥပ္ပိဖြစ်တော့လေရှင်ကိုရတယ်ကိုကြီးဖြစ်တော့လည်းရှင်ကိုရတယ်ကျောင်းသားဖြစ်နေတော့လည်းရှင်ကိုရတာဆိုတာဘုရားရှင်ကိုရပြီလို့လားဆိုသိလို့မသိဘူးဗျာမသိဘဲနဲ့မှိတ်ပြီးရှင်ကိုနေတာလားဆိုတော့ရှိသိမရှိဘူးဗျာနော်ပြီမသိတဲ့ဟာကြီးကိုသူကရှင်ကိုနေတယ်ဆိုတော့ရှင်ကိုချက်ကြီးအချိန်ကြီးဖြစ်နေတာနော်ဒီကိုယုံလောက်တင်တော့မကပဲနဲ့မလေးပန်းတော်ကြီးကကတ်အောင်ပါတော့အဲရေချမ်းတော်ကြီးကလည်းကတ်အောင်ပါလေဗျာရေတော့ပေါ့နော်ဒီကသွန်းတော်ကြီးကလည်းကတ်အောင်ပါလေဗျာနော်ကဲသွန်းတော်ကြီးကပန်းတော်ကြီးကရေချမ်းတော်ကြီးကတ်တယ်အာလို့မသိဘဲနဲ့လုပ်နေတာဆိုရဲတကယ်တော့တကယ်ဘေးဥဒုက္ခပဲပေါ့ဟုတ်ကိုကိုယ်ဝေးထားတဲ့ခွေးကလေးကြောင်လေးကြွေးတာပါသူကစားကြပါဗျာနော်ခွေးလိုကြောက်သွားတယ်နော်အခုတော့ဘုရားရှင်သူတော်ကိုသူတို့ကရေကလည်းရေတော့ပါဘူး။သုံးကလည်းသုံးစားပါဘူး။ဘာကလည်းဘာပြရတာကိုသူမယူပါဘူးညာတော့။သူဘုရားလွဲကြီးညာတော့။အဲ့ဒီလွဲရှင်သူတော်လို့ဆိုရင်ကြောက်ရှင်သူတော်ပဲဖြစ်ဖြစ်ဒေသရှင်သူတော်ပဲဖြစ်ဖြစ်ပေါ့ညာတော့။ရှင်သူဆိုတာဘုရားရဲ့အခြင်းအပြုလုပ်ထားတဲ့ဟာကိုရှင်သူလို့ခေါ်တာပါဗျာတော့။အဲ့ဒါကိုသူတို့ကနေပြီးတော့တကယ်ကိုပဲဘုရားထိမ့်ပါကြီးတယ်သူတို့ကကျုပ်ကဘာဘုရားမသိတာဆိုတဲ့ခါကျတော့ဒါဘယ်လိုလို့အကျိုးရှိနိုင်ပါလဲဗျာနော်အဲ့တော့ရှင်းပြတော်တွေကိုတို့ပြည့်စုံပူဇော်ကြကိုးကွယ်ကြရတယ်ဆိုတာမသိဘဲနဲ့ကိုးကွယ်တဲ့ခါကျတော့ချီးကြီးပဲဟာဆိုတော့အဲ့လိုချီးမီးဖြစ်တော့ဘာဖြစ်လဲဆိုတော့ကျုပ်တို့ရာတစ်ခုနဲ့ကြုံလို့ရှိရင်စိတ်ကထအောင်လေဗျာနော်ကျုပ်လို့ဘုရားဆိုတော့သောတာဖြစ်ကြရတွင်လဲသောတာဖြစ်ကြတဲ့ခါကျုပ်ကြီးတော့ထလောဘဖြစ်เสียတဲ့တူရင်လည်းပဲလောဘလည်းကြီးရတယ်ဗျာเนาะအဲ့ဒီလောဘတို့ဒေါသတို့ထလာပြီးကြီးရတယ်ဆိုရင်ကတော့သူတို့ကအဲ့ဒါကိုဘယ်လိုခင်ရလဲနေနိုင်ဘူးညာเนาะဟ
ော်လုတ်ပြီးဆိုရင်ကားလည်းပဲရောက်တော့တာပေါ့လားနော်ဟုတ်ကဲ့နဲ့ပြောက်ပေါ့ပြောင်မြောက်ပြီးလို့ဆိုရင်ကိုကသမီးအပေါ်ကျူးလွန်တာကျူးလွန်တာတဲ့ကခံနိုင်မှာပါကျူးလွန်တာတဲ့ကမခံနိုင်တဲ့အခါကျတော့သူကလည်းသူသူသတ်သတ်နဲ့ကိုပြန်ပြီးကျူးလွန်ပြအောင်တော့မှာပေါ့လားတခါသူကကျူးလွန်ပြရင်လည်းကိုကတခါထပ်ပြီးမခံနိုင်သေးဘူးသူကျူးလွန်တယ်သူတဲ့ကိုတည်းကဘယ်လိုမှမပေါ်နိုင်တော့ဘယ်လိုမှပြောနိုင်တော့ဘူးဖြစ်ပြောရတော့အဲ့တော့ပြောလို့ရှင်တော့လူလောကကြီးကပြည့်စည်ရတာဒီလိုမတိတာကြီးချောင်းပဲလို့မတိတဲ့ဟာအာလေလို့တော့အဲ့လိုအာလာမျိုးဟာသိမြတ်ဘူးသူပြောရတော့အဲ့တော့ဘုရားတော့တွေ့အောင်ပူဆောင်မှာကဲ့သူကဘုရားတွေ့အောင်ဆရာတာရတော့ပြောရတတ်သမျှပတ်သမျှနဲ့ဝင်ရောက်တာပေါ့ဗျာညာတကယ်တော့လူတွေကမရှိဘူးပြောတယ်အဲ့မရှိဘူးဆိုရင်ဘာဖြစ်လို့မင်္ဂလာတုပ်ခေါ်တာတော့မင်္ဂလာပြည့်ဖို့ရအတွက်ဘာဖြစ်လို့မေတ္တာတုပ်ခေါ်တာတော့သူတယောက်နဲ့တယောက်မေတ္တာထားဖို့ရလူကမရှိဘူးဆိုရင်မေတ္တာထားဖို့လည်းမလိုပါဘူးပြန်တော့မင်္ဂလာထားဖို့လည်းမလိုပါဘူးပြန်တော့အဲလူရှိလို့နေပါပါဘောတော့အဲ့လိုပဲညာပြားလူမရှိဘူးလို့ပြောတာဟုတ်အဲ့တော့သူကပရမတ်သစ္စာနဲ့ပြောတာပြီးတမဟုတ်ပြင်နေရတာဟုတ်ပြန်ငယ်တော့ကပြိတ္တမာမတင်ရတဲ့စာတင်သားလို့တော့တယောက်မှမရှိဘူးလို့ပြောကြတယ်နော်ပြိတ္တမာကတော့ညာဝါသူတော့ဗာတိသာရီယူရတယ်အဲတော့အဲယဘိုက်ဒီဓာတုပ္ပသာရီယူရတယ်တော့ယဘိုက်ဒီယူရတယ်ပဋ္ဌာန်းနေယူရတယ်ပေါ့ဗျာလို့ဝါတာပေါ့ဗျာအဲ့တော့ဒီပြိတ္တမာတွေအပြီးကဒီတုတ္တစာတွေဖတ်လိုက်လို့ရှင်ဘုရားစာတွေဖတ်လိုက်လို့ရှင်ဘုရားစာတွေကဒီပြိတ္တမာရဲ့ဒီပေါ်မှုကိုခံရထားတယ်ခင်ဗျာတော့ဒီဘုရားသားတွေဖတ်လိုက်ရင်လည်းဥပမာမင်္ဂလာတုပ်ကိုဖတ်ပါလိမ့်တယ်။မင်္ဂလာတုပ်ဖတ်ရင်ဘာဖြစ်လဲ။နတ်တရားလည်းရှိတာပဲ။ဟုတ်တော့ဟုတ်လို့ဆိုတော့ဒီမင်္ဂလာတုပ်ကိုဘုရားသုဝတ္တပြုဟောတာမဟုတ်ဘူးတဲ့။သူသာဝတိဒေဝအကြောင်းမှာနေနေတုန်းမှာဘုရားတကောင်းကျော်လေးမှာကြတော့ဝိဝိတောက်နေတဲ့အကြောင်းတွေနဲ့အမလီမထင်ရှားတဲ့တတိယဒီလိုအကြောင်းကိုလာလာတယ်ဗျာ။လာပြီးတော့ပါတခါတဲ့ဘုရားဝါဘုဒ္ဓသာသမင်္ဂလာတိအာသိတယုံနဲ့ကြောက်လျှောက်တာ။ဒါလူတွေအကုန်လုံးနဲ့နတ်တွေရောအကုန်လုံးနဲ့မင်္ဂလာတိမင်္ဂလာတွေကိုအာသိတယုံဘသူမှမကြနိုင်ဘူး။ဘသူမှမသိကြဘူး။အော်ဘာလို့ပြောလိုက်တာနော်။အာကိဋ္ဌမာတာသုဌာနံပြုဟိမင်္ဂလာဘုဒ္ဓမာဆိုတော့အဲ့ဒီမင်္ဂလာတွေကိုသူချင်းနေကြတာပါပေါ့။အဲ့ဒါကိုမြတ်စွာဘုရားပြောပြောဟောတော်မူပါလို့အဲ့ဒါကြည့်ကောင်းမှလိုက်တာလေဗျာတော့တောက်ပါတဲ့ခါတော့အဲ့ဒါကြည့်ကိုကြွားနေတော့သုံးတဲ့နဲ့ရှင်းပါရှိတဲ့မင်္ဂလာတွေဟောလိုက်တာပေါ့ဗျာသေဝနာသပါဠိတံပဋိတာသစ္စာသေဝနာဘုရားသဘုရားနေရာတံအိဒါမင်္ဂလာဘုဒ္ဓမာဆိုသုံးခုခါတော့သုံးခုတော့အဲ့လိုသုံးခုသုံးခုနဲ့တက္ကသာ၄ခုတက္ကသာ၅ခုဆိုကြားလည်းပါတော့နော်ဟောသွားတာသုံးတဲ့နဲ့ရှင်းပါရှိတော့ဒီမင်္ဂလာတရားတွေဘာလို့ဟောတာဒီမင်္ဂလာတရားဟောတော့လည်းပဲဒီမင်္ဂလာတရားနားလည်ရတာကတတ်တယ်လည်းရှိတယ်ဗျာလူတွေလည်းပဲရှိကြဗျာမင်္ဂလာပြည့်တဲ့လူတွေရှိတယ်မင်္ဂလာရှိတဲ့လူတွေရှိတယ်ဟုတ်တယ်လားနော်အမင်္ဂလာဖြစ်တဲ့လူတွေမင်္ဂလာပြည့်တဲ့လူတွေလူရှိဝဲနဲ့အမင်္ဂလာဖြစ်တဲ့လူတို့မင်္ဂလာဖြစ်တဲ့လူတို့ကဘာလို့လုပ်တာဟောပြောရအောင်ဟိုလေးဖြစ်တာဟောတော့အဲ့တော့လူရှိဘူးဆိုတော့ဟုတ်သေးပါဘူးအကျုပ်ကဘုရားကိုတွက်လိုက်တာဘုရားသိပြီးတော့ဖြစ်တယ်ဆိုတာလည်းမရှိဘူးမဖြစ်ဘူးဆိုတာလည်းမရှိဘူးလို့ဆိုတာဟာဘာကြောင့်အဲ့လိုပြောတာတုံးပေါ့နော်ဩလို့ဘုရားကရှင်းလေးကလေးရှင်းလေးတလေးဟာရှင်းလေးဖြစ်တဲ့ဖြစ်တဲ့အနေပြီးပေးတာမဟုတ်ဘူးရှင်းလေးဖြစ်ဘိုးဘွားတွေကြလာလည်းမဟုတ်ဘူးရှင်းလေးဖြစ်ပြီးကြီးတဲ့အနေသူ့ဘာသာသူပေါက်လာလည်းမဟုတ်ဘူးဟိုတစ်ပင်ကတည့်ရွတ်ဘူးအိုးတနာဖက်စရပြရပေါ့။ပို့ပြီးတော့အဲ့ဒါကိုတခါလဲသိလေးပြပို့ရသိလေးလေးပို့ရအတွက်ပေါက်ခံပြီးတော့6လ။အဲ6လပြီးတော့အဲ့တနာဖက်ဖြည့်ရတယ်တနာဖက်ရတယ်ဖြည့်ရကြီးပင်ကဖြည့်ရကြီးတွေကိုလည်းယူအဲဖြည့်ရပင်ကဖြည့်ရကြီးရဲ့အပြစ်တွေကိုအဖြည့်ရတဲ့ဟာဆိုဖြည့်အဲ့ဒီဖြည့်ရနဲ့အဲ့ဖြည့်ရကြီးနဲ့ကိုပြရတယ်အောင်သမပြီးတကယ်လားအဲ့ဖက်တဲ့ဆက်ပြီးတော့လိမ့်တာလိုက်တဲ့အခါကျတော့အဲအဲ့ဒီသီရွက်တွေသ
ซีอิ๊วเนี่ยประธานเนี่ยไล่มาพูดเลยซีซีก็ตื่นแล้วเลยสุดที่นะเนาะแล้วซีเนี่ยซีจีเนี่ยอายุเนี่ยซีซีก็เนี่ยแท้ဒီလေးခုစုပြီးပေါင်းပြီးထားတာဟာဆင်းလိပ်ပါပဲ။ဘယ်လိုသိဆင်းလိပ်တာမရှိပါဘူးဘောတော့။အဲဖက်ကဆင်းလိပ်လည်းမဟုတ်ဘူး။တေးရောကဆင်းလိပ်လည်းမဟုတ်ဘူး။အဲဆီးရက်ကြီးကလည်းဆီးဆင်းလိပ်မဟုတ်ဘူး။အစီကလည်းပဲတက်ကွေလောက်ထားတာပဲ။အဲသူလည်းပဲဘယ်လိုမဟုတ်ဘူးဘောတော့။ဆင်းလိပ်မဟုတ်ဘူး။ဘယ်လိုသိဆင်းလိပ်ဆိုတာဒီလေးခုရဲ့တခြားဘသူနဲ့မှမတူတဲ့ဆင်းရဲဖြစ်အောင်ထုထားတဲ့သူ့ကြီးကားလို့ပေါ့ဗျာနော်။ဟိုကဖီဖီကနေလဲဆေးပါနဲ့ထည့်ထား။ဆေးရိုးတွေလဲဆေးပါနဲ့ထည့်ထား။ဆေးရကြီးတွေလဲဆေးပါနဲ့ထည့်ထား။ဆေးရကြီးလေးပဲဖက်ကိုလဲဆေးပါနဲ့ထည့်ထား။ဘာနဲ့တော့သူ့ရောနေတာပေါ့နော်။ဆေးလေးမဟုတ်သေးဘူး။ဟောသူ့ကိုဒါဝိသေသလေးဖြစ်တော့ထူးထူးခြားခြားလေးဆေးလေးဖြစ်တော့ထူလိုက်တာပေါ့နော်။အဲအဲ့လိုမျိုးလိုဖြစ်လို့ဆေးလေးအော်လူသူလည်းအဲ့ဒါလိုနဲ့တူပါရဲ့ပေါ့နော်။ဒါဘယ်လိုလဲမဟုတ်သေးပါဘူးပေါ့ကတော့။ဘယ်လိုတွေလဲဘာမှတို့အတိပေးနေကြမလို့ပါဘူးတဲ့ပေါ့ဗျာ။ဒါနဲ့တရားကိုအဲသူဟောတဲ့အနိစ္စဒုက္ခတတ္တရည်နဲ့သိသိကြော်လည်းပဲ။ဘယ်အနိစ္စဒုက္ခတတ္တရည်နဲ့သိသိကြော်လည်း။တရားပြောက်ပါ။ဘာလို့ဆိုတော့အကုန်လုံးကနေပြီးတော့အနိစ္စဆိုတာကအချိန်ကြီးအိဒါစရာသိရှိတယ်ဒါကရှိတယ်ပြီးဆုံးပါရှိခြေဘူးရရဲတယ်မြဲတယ်ဆိုတာအချိန်နဲ့ခြေအဲတူလို့မကတူတာဟုတ်ဒါမမြဲဘူးပြောတာပေါ့နေတယ်ပဲရှိသေးတယ်ဆိုလည်းပဲအဲမရှိတာနဲ့သာလို့ရှိရင်ခြေကရှိတယ်ဆိုတော့မမြဲဘူးပေါ့နော်ခြေရှိရင်ခြေကတော့ပြတ်ပါပဲနောက်တစ်ခါနေရာလည်းမရှိဘူးလေအသွင်တို့အပြင်တို့ဤတို့အဝေးတို့ခါရတာနေရာတွေပဲပေါ့လားအဝေးနေရာမှာပြင်နေရာမှာကျွေးနေရာမှာဟောဒီမျိုးလို့အဲနေရာ၄မျိုးရတယ်ပဲတွက်လိုက်တယ်နေရာ၄မျိုးရတယ်ဖြစ်နောက်တခါအသွင်းစရံ၄မျိုးရတယ်ဖြစ်အသွင်းစရံအဲ့လိုလည်းမရှိဘူးလို့ဆိုတယ်တခါအိဋ္ဌဒုက္ခဒုက္ခကတော့အသွင်းစရံမရှိဘူးဟောဟိုရင်းကတော့အနတ္တကတော့နေရာမရှိဘူးအိဋ္ဌကတော့အချိန်မရှိဘူးလို့ဆိုတယ်အချိန်လည်းမရှိဘူးနေရာလည်းမရှိဘူးအသွင်းစရံလည်းမရှိဘူးဆိုရင်ဘာလို့ပါအောင်မရှိဘူးအလေကတော့ပြရတော့ပြဘာမှမရှိတဲ့ဘုရားဖြစ်သွားပြီပေါ့ဘာမှမရှိတဲ့ဘုရားစေတော့ဘယ်ခိုက်ပါ့မလို့ပါတို့ကဘုရားရှင်ကိုးနေရတာပဲရှိမှဖြစ်ပါပေါ့ဆိုတော့ကဲပါဆိုတော့တမျိုးရှာတာတမျိုးပဲလို့ရှာတော့ဆိုတော့ဘုရားတကယ်မရှိဘူးလားရှိတယ်ဘုရားရှိတယ်ဆိုတဲ့ကြောင့်ဘာနဲ့သက်တည်သူလဲကိုယ်နဲ့သက်တည်သူအဲမင်းကဘယ်လိုလုပ်ပြီးသက်တည်သူပါလဲသူရှိတဲ့နောက်နှစ်2500ကျော်ပါဖြစ်လာတယ်ဘယ်နောက်ငါ့ဆရာဘုရားတူတော့ဘုန်းကြီးလုပ်ပြီဟာအားမေရနေဘုန်းကြီးဖြစ်နေဝေးပြလိုက်တာမဟုတ်ဘူးငါ့ဆရာဘုန်းကြီးကနေဘုန်းကြီးလုပ်ပြီဟာငါ့ဆရာဘုန်းကြီးလည်းပဲသူ့အမေကဘုန်းကြီးဖြစ်နေဝေးပြလိုက်တာမဟုတ်ဘူးသူ့ဆရာဘုန်းကြီးကနေလုပ်ပြလို့ငါ့ဆရာဘုန်းကြီးလည်းဘုန်းကြီးတာတခါအဲ့ဒီဆရာဘုန်းကြီးတွေရဲ့အစမတူလောက်တာဟောဘုရားလုပ်တာအဲ့ဖြစ်သွားပါရနော်ဘုရားဒီအစဆုံးဘုန်းကြီးလုပ်ပြလိုက်တယ်သူအဲ့ဒီဘုန်းကြီးကနေနောက်သူတယောက်ကိုလည်းပဲကိုကြီးလုတ်တင်တယ်လို့ဆိုရဲကိုကြီးလုတ်ပြေးလိုက်တာပေါ့နော်အဲ့တော့ငါလည်းပဲလို့ဆိုဆက်ကြရင်ဘုရားကြီးကြောက်တယ်ဟာအဲ့လိုဆိုတော့ဘုရားတကယ်ရှိပါတယ်ပေါ့အဲ့လိုဆိုအဲ့ဒီဘုရားကမလုတ်တာသူအဲ့ဒီနဲ့အမျိုးမျိုးတွေးရခေါ်ရကနေမှအဲ့ဒါဘုရားကတရားလုတ်တာဆိုတရားဘာတရားလုတ်တာအဲကောင်းတာလုတ်ရင်ကောင်းတယ်မကောင်းတာလုတ်ရင်မကောင်းဘူးကလျာဏကာရီကလျာဏပါပကာရီပါပါပကံလို့သူပြောလို့ဗျာကာကတဘို့ဟောတာဇာတ်ထည့်ရောက်လာတော့နော်ကောင်းတာလို့ရင်ကောင်းတယ်ကောင်းတာလို့ကောင်းဘူးဒီသူတာပဲဒီတာလဲဘယ်လိုဆိုရင်အဲ့ဒီထဲမှာလုတ်တဲ့သူပါရလားကောင်းတာလုတ်တဲ့သူပါရလားမကောင်းတာလုတ်တဲ့သူလည်းပါရလားအဲကောင်းတာဖြစ်တဲ့သူရောပါရလားမကောင်းတာဖြစ်တဲ့သူလည်းပါရလားဟာအဲတတားဖြစ်ဖြစ်တဲ့သူတို့လုတ်တဲ့သူတို့ဆိုတာပြပါပေါ့ဖြစ်တာတွေရောက်နေပဲပြောတယ်။ကရိယာတွေပဲပြောတယ်။ဩဒါကြောင့်ဗျာသတ္တဝါတည်ပြီးနောက်ဖြစ်တယ်လို့ဆိုတဲ့ဟာကိုသူကမပြောတာဘူး။သတ္တဝါတည်ပြီးနောက်ဖြစ်တယ်ဆိုတာဒီရက်တည်ပြီးနောက်ဘုရားဘဝကိုလည်းပဲနောက်တစ်ကောင်ဖြစ်တယ်။သွားဖြစ်တာဘူး။ပြောတာဘူးဗျာ။အဲဒီခါကျတော့အာ
ဘုတ်ကူအားလို့ဘလူသွေဘက်နဲ့လုံးမလို့အဲ့လိုကနေပါတခါတဲ့အဲဘုရားတရားကိုဒီရှိဘဝနောက်ဘဝတွေကိုဘယ်နည်းနဲ့မှငါမယူဘူးကွာဘယ်လိုယူယူမယူယူအော်ယူတဲ့သူတွေကနေပြီးတော့ဘလောက်ပြစ်ထားတာပထနာငါတော့ဘုရားမယူမှာတော့ငါယူလို့မယူဘူးအဲ့လိုနဲ့မယူဘဲနေလိုက်ရာနေပါတကယ်ပဲများအကုန်လုံးများဘုရားမယူသားကြီးရဲ့တန်းဖြစ်ခဲ့လားတော့ကြာယူမြဲယူနေတော့မှာလားတဲ့ဖြစ်တာပေါ့တော့ဒါနဲ့တရားဟောထားတဲ့သုတ္တတရားဤကဲ၅ရက်ရှိတယ်ဆိုတော့ဤကဲ၅ရက်ရှိတာလည်းဟာဤကဲ၁ရက်ဆိုတာပြည့်စုံချက်ဖတ်ပါအဲ့ဒီဤကဲ၁ရက်လုံးဖတ်လိုက်ရတာနဲ့တော့ဗျာတော့ဘဝယူတယ်လို့ဆိုတာဗျာတွေ့ရင်ဟောမယူဘူးလို့ပြောတဲ့ကောင်ကဗျာပြောတာမဟုတ်ဘူးပေါ့နော်ဗျာဆိုတာဧကဝတ္တံတွေးမခါဘူးလို့ဆိုတာပေါ့အဲစကားတစ်ခုပြောလိုက်ရင်ဟောနောက်ထပ်ခါတဲ့မခါထပ်ပြီးတော့မပြောရဘူးပေါ့နော်ဘာလို့လို့လို့ဆိုတော့အဲဒါမျိုးကနောက်ထပ်ပြင်ပြမရှိဘူးဆရာတော့ဘဝဖြစ်တယ်ဆိုတာသူမယူလို့ဆိုတာပြင်ပြမရှိဘူးမပြရဘူးဘယ်သူမှမပြောသူကိုယ်တိုင်ခေါ်တဲ့တရားတွေ၄တောင်၅တောင်တော့ရှိတာတစ်ခုမှမပြင်ဘူးရဟုတ်တော့တစ်ခုမှမပြင်တော့ကျုပ်ရဲ့အဲ့ဒါကိုရေးနေတဲ့အချိန်တော့အဲ့ဒါကိုဖတ်ပြီးပြောလို့ရေးတာဗျ။အဲ့ုံဖတ်လိုက်တာမဟုတ်ပဲနဲ့ဖတ်တာကိုအကြီးချုပ်ပြီးတော့ရေးတာ။အဲ့ရေးနေတော့ဆိုရင်ကျုပ်စီပြောနေတယ်။ဘယ်လိုပြောနေတာဆိုရင်တော့ဘုရားကိုတွေ့တယ်။ဘုရားတွေ့နေတဲ့အခါကျတော့အာလို့ဘုရားလည်းအမျိုးမျိုးကိုလှုပ်ပြတာမျိုးမျိုးကိုလည်းဖြစ်ပြတာပေါ့။အဲ့လိုမျိုးမျိုးလှုပ်ပြတာမျိုးမျိုးဖြစ်ပြတယ်ဆိုတာဥပမင်္ဂလာတရားတွေပေါ်လိုက်ပိတာတရားတွေဟောလိုက်ပေါ့ဗျာဒါမျိုးမျိုးတွေပဲပေါ့လားအဲတပတ်သက်တရားတွေဟောလိုက်ငါတလက္ခဏာတရားတွေဟောလိုက်ဒါမျိုးမျိုးတွေပဲပေါ့တော့တစ်ခုနဲ့တစ်ခုကိုဖြတ်ဘူးမင်္ဂလာတရားတစ်ခုကလည်းပိတာတရားတစ်ခုကိုဖြတ်ဘူးပိတာတရားတစ်ခုကလည်းမင်္ဂလာတရားရဲ့38ပါးတဲ့တပါးကလေးတောင်ပြတ်အောင်ဖြတ်ရင်းချသွားဘူးအဲ့တော့တရားကသူဟောပြီးသားတရားကိုမဟုတ်ဘူးဆိုပြီးတော့ပြတ်သွားအောင်ပြတ်ဟုတ်တရားဘယ်လိုအဲ့တော့တွေ့ရတော့ကျုံလည်းဘုရားကိုတားကြည့်လို့တာပေါ့ဗျာတော့ဟာဘုရားကိုတွေ့ပြီဟာဆိုတော့တွေ့ပါလေဖြစ်တော့တာပေါ့တော့ဖြစ်တော့ဟာဘယ်လိုသိတော့ဘုရားရဲ့ဟောကြားချက်ဖြစ်တဲ့သုတ်ပေါင်း၄၅000လောက်ကိုအခါတည်းအခုလိုမျိုးလိုအကြီးကျယ်ကလေးရေးပြီးတာလားဒါထားဖို့လိုတယ်ပေါ့ဒါမှအဲ့လိုတရားချတဲ့သူတွေအဲ့ဒါကိုပြေးလိုက်ဟုတ်တော့အဲ့ဒါဆိုပါတာတို့လည်းပဲကြားတဲ့အတူတူနေရတာဖြစ်ပါပေါ့နော်အဲ့ဒါကိုအခုနောက်ပိုင်းမှာဆရာလေးတို့တရားတော်ပေါ့နော်အဲသူသာဖတ်ကြတယ်ခဲ့ဗျာညာပဲညာပဲပါဘူးကျော်ဦးလို့ပေါ့နော်ဘူးကျော်ဦးတော့သာဖတ်ကြတဲ့အခါကျတော့ကိုယ်လူလေးပဲပဲအစိတ်တို့30တို့35တို့ဆိုတာရှိတယ်ဆိုရဲ့ဗျာတော့ပြီးတော့လေအဲ့ဒီသာဖတ်ကြတဲ့သူတွေထဲမှာပါတဲ့သူတွေအကျုပ်ကပြောတဲ့စကားလေးတွေကြားတယ်ပြားဗျာပေါ့နော်အာဒီလိုလိုဒါလည်းဖတ်တတ်ပြီလေပြားလည်းသိသွားပြီလေဟောသူတို့ပြောတာဗျာနော်အာဟုတ်ပြီကွာလို့အားရကြီးပြောတဲ့တော့အောင်မြင်သွားပြီဟာလို့တကယ်ဖြစ်တာပေါ့ဗျာဒါကြောင့်အခုဒီကနေ့ဒါဒါကြနေကြတဲ့သူတွေသူကပြောချင်တာတော့အဲ့ဒီစာအုပ်ကိုမြန်မာရှင်းအောင်လုပ်ကြပါချက်ဟုတ်တော့အဲ့ဒါမဟာပုဒ်ထကဆိုတဲ့နာမည်တတ်ထားတယ်နော်ဘာဘုဒ္ဓကဆိုတာကတော့တောင်းကဘုရားဟောထားတဲ့ပိဋကအကုန်လုံးဒီထဲမှာအကုန်ဝင်းတဲ့အောင်တွင်းထားတာဖြစ်တယ်ဆိုရယ်တောင်းကကြီးပေါ်တော့အဲဒီအကုန်တအကြီးချုပ်ပြီးတွင်းထားတာဖြစ်တယ်ဆိုကြတော့တောင်းအနေနဲ့ကတော့နေတာပေါ့နော်တောင်းအနေနဲ့နေတယ်ဆိုတာတုံထဲဆိုရင်တော့ကြီးတာပေါ့တော့အဲဒီတောင်းကအကြီးကြီးဖြစ်ပေမဲ့အဲဒီတောင်းကတော့ဘယ်လိုဖြစ်မှာ kait ဥရဒီကိုပြေးဖို့ပြေးပါကြိုက်ပါလို့ဒီသိတော့မကြခင်ငါကတည်းကအဲ့ဒါကိုဒီအဲ့တော့ကတော့ကွန်ပျူတာတွေကမပေါ်သေးဘူးဟုတ်တော့ဒီကွန်ပျူတာစလုံးလိုဒီပုံတိတ်တဲ့စလုံးမျိုးလည်းမပေါ်သေးဘူးအဲ့လိုမပေါ်သေးတာဖြစ်တဲ့အတွက်တပ်ပတ်တွေရိုက်တပ်ပတ်တွေရိုက်ထားတာကလည်းပဲ60%တွေရိုက်ထားတာဆိုတော့60%တွေရိုက်ထားတဲ့တောက်ပြီးပဲရိုက်အဲ့ဒါကိုကုပေးမယ်လို့ကုပေးမယ်ဆိုအဲ့ကကုပေးကဖြစ်တဲ့တယောက်တော့တရားတော့ပေးတာဆိုတော့
အဲ့ဒါတယောက်တရားလောက်တောက်ထားနေတာတော့အဲ့ဒါတရားဆိုရင်လည်းတရားလောက်ဆိုရတယ်ပေါ့တရားလည်းအခုတန်နေရတယ်ဒီလိုပါပဲ။ဟောတောက်တာဘိုးလေးရတယ်လေငါကျန်လောက်တာလေ။ဒါနဲ့ကျွတ်တော့ပြူပေးရမယ်ဆိုတရားဘိုးလောက်ဆိုတာလို့ဆိုတယ်ဘယ်နဲ့တရားပြတာလဲ။နောက်ပြီးတော့ဆောက်ကြသွားတယ်ပြူပေးနိုင်တယ်။ဆောက်ကြသွားတဲ့အခါကျတော့ဟောဗျာဒါလည်းသူတို့ဒီကိုပြူမပေးနိုင်ကြဘူးဗျာ။ပြူမပေးနိုင်ဘဲနဲ့ထောင်ထဲမှာကြတဲ့အခါကျတော့လူတွေမျိုးမျိုးတွေ့ရတာဟုတ်ဗျာတွေ့လိုက်ကြဘိုးဘူးအောင်ရဲ့တပတ်ဆိုတဲ့သမီးအကြီးဆုံးရဲ့ယောက်ျားလုပ်တဲ့သူကဘိုးဘူးအောင်ကလည်းသိပါလိမ့်အဲ့ဒီချစ်ကြတော့အဲသူကအဲ့ဒါသူလည်းထောက်ကြတယ်ဗျာသူကဒီမိုကရေစီပါတီရဲ့အတွင်းဘူးဟုတ်ဗျာဟောတစ်ချင်မတူတလပါလဲဟိုတွေကတောင်းရက်တယ်သူကဒေသပဲအဲ့ဒီပုံကြလဲအဲ့ဒီဘိုးကြီးရဲ့ပါတီပေါ့နော်အဲဟိုရင်းလည်းပဲဒါကောင်းတော့ပါပဲအဲသူလည်းပဲဖတ်ခံရတဲ့အခါကျတော့သူကပြုတ်နေလေစကားသပြေပြောရတယ်နည်းနည်းလေးသူကလူကြီးပဲရောက်လာပြီတော့အဲငယ်တဲ့သူတွေကမပြောတော့ဘူးကျုပ်တို့လည်းပြောတာဆိုကြတော့သူကဘာဖြစ်လို့ဗျာနိုင်ငံရေးအာဏာရချင်တာလို့သင်္ခါရနာသင်ချင်လို့ဟမ်သူကတင်ခိုင်းတာဘယ်လို့တင်ပါတော့ဘူးပေါ့နော်ဒါနဲ့သူကအာသူတင်ခိုင်းတာတင်ကျင်လို့လို့ဆိုတာမထိုက်မတန်နဲ့သူကပြောတာလို့အဲ့တော့ငါ့လောက်ဆန္ဒနာပိဋကတ်ကိုသိနေတဲ့သူကတင်ခိုင်းတာပြေဖို့စဉ်းစားတတ်တာပဲလို့ဟောကျုပ်ကိုကျုပ်သူ့နဲ့စကားပြောရရနေပြီးတော့ဖြစ်လာတယ်ပေါ့ဗျာဟောအဲ့ဒီခါကျတော့ဟောဒီမဟာဘုဒ္ဓကောအဲသူကအင်္ဂလိပ်လိုရိုက်အောင်တယ်ဟာအင်္ဂလိပ်လိုရိုက်မယ်ဒါတော့ပေါ့တာပေါ့သူကလည်းပဲခိပြီးတဲ့အဲအဲ့လိုဆိုတဲ့အခါကျတော့ရိုးရိုးကိုယ်လူကလေးတွေဝေဖို့သိကူတော့ဒီတောက်ကိုအင်္ဂလိပ်လိုရိုက်မယ်အင်္ဂလိပ်လိုရိုက်ပြီးနောက်အင်္ဂလန်နေအမေရိကန်နေဒီလဲပို့မယ်ဒီရုပ်တို့ဂျပန်တို့ဒီလဲပို့မယ်ဘာလို့ဆိုတော့အင်္ဂလိပ်လိုပြန်လို့ရရင်အင်္ဂလိပ်လိုပြန်လို့ရတဲ့ဟာကိုပြင်သစ်လိုပြန်ဖို့ရဒီရုပ်လိုပြန်ဖို့ရဂျပန်လိုပြန်ဖို့ရကလွယ်တကူလေးဖြစ်သွားပြီအခုကတော့သူတို့ရဲ့ရိုးရစကားနေပြီးတော့ချပါတာစကားစကားဆိုရောက်မလုံးနိုင်လို့ဒါမဖြစ်တာပေါ့နော်အဲ့လိုဆိုရင်လို့သာဝတိကိုတသားလောက်တော့ရဲလို့ရပါလို့ဒီလိုဖြစ်တာပေါ့ဗျာဘာလို့လဲဆိုတော့ဘုရားဘာသာသံ30သံ300လောက်ရှိနေတယ်ဟုတ်သံ300လောက်ရှိတော့ဘယ်နည်းနည်းပြပြသံ300လောက်ရှိနေပါတော့ဒါဟုတ်တယ်မလားနော်သံ300သံ100ကနေပြီးတော့တသားတော့ဒါဟောရင်းဟောရင်းတော့ပုံပါပဲပေါ့ဗျာအဲ့လိုနဲ့အာတောက်တင်ခံရရပါလို့အဲ့လိုသိဖြစ်တာပေါ့အဲဘလို့သောတက်လာပြီးရတော့ပဲကြတော့လည်းပဲဉာဏ်ကစားလို့အဲဓမ္မလို့ဆိုတဲ့သောက်တင်ရိုက်နေတာတော့ဘာလဲတော့ပြေးသွားပြီဆိုလည်းအဲပြေးသွားရတကယ်တော့ဘိုက်တော့ဖြစ်ဘူးပါလို့ဒါကတော့ရိုက်ပြီးရိုက်ပါပဲရိုက်တာပေါ့ဗျာရိုက်တော့ဆရာတို့ဒီမှာတယောက်တုံးစီလောက်တော့ရှင်းကြတဲ့သူလေးဒီမှာရောက်နေတယ်လို့ပြောပါပါဗျာတော့ရောက်နေတယ်ပြောပါပါရောက်နေလို့အဲ့ဒီစာအုပ်ကိုဘယ်သူမှပြောတာမကြောက်ဟုတ်တော့ဘယ်သူမှဖတ်ရတယ်ပြီးရဲ့လို့ပြောတာမကြောက်ဘူးရတော့အဲမကြောက်တော့ဒါနဲ့ကိစ္စလေးလို့အဲ့ဒါဖတ်ကြပဲဟာလို့တရားတူတော့ဖတ်ခိုင်းတာပေါ့နော်အဲသူလက်ဒီမှာချိန်နေတော့ဖတ်ခိုင်းတဲ့အခါကျတော့ဗာသူကနေပြီးတော့အဲ့ဒါလေးကိုဥကျော်ဦးပေါ့ဗာတည်းအဲကျော်ဦးကနေပြီးတော့သူကနေပြီးတော့သဘာဝတိလို့လို့ပြီးတော့တွေ့လာပေါ့ဗျာတော့ဒီတဲ့ခါကျတော့ပါလူတွေလည်းတော်တော်လေးသူ့မိသွားတယ်ခါကျတော့အဲသူဖတ်ကြပေါ့နော်ပြောတော့အောက်တန်းနောက်တန်းကြားနေတဲ့လူတွေပါပဲဗျအာဘုရားဟိုတော့ပြည့်တွေ့နေရပြီအဲဒါလိုပဲတကယ်ကိုယ်ကဒါဖြစ်နေပြီပေါ့ဗျာနော်ဒါတွေလည်းဖတ်တတ်နေပြီအဲ့ဒါကိုလည်းဖတ်တတ်ဘူးပေါ့ဗျာအရင်ကတော့ကိုဖတ်တတ်ကြတာမှမဟုတ်တာဟုတ်ရတော့အဲကြောင့်မလို့အာအဲဒီပွဲလေးကတော့ဖြင့်ဒီသာဟုတ်ဖတ်ဖို့ရအတွက်အဲတိုက်တွန်းတဲ့ပွဲလေးလောရမယ်လို့ပြောသေးတယ်ဗျာဖြစ်တာပေါ့နော်ဘာဖြစ်လို့လဲဆိုတော့ပြုတ်လို့ပြန်ချစ်ခုခဲ့ရတယ်ဘုရားဘာသာမှန်ရင်ပြန်ချစ်ခိုးကြတဲ့လူကြီးတဲ့နေပါဗျာနော်ပြန်ချစ်ခိုးတဲ့ကဘာလို့ချစ်ခိုးတဲ့ဆိုတာညွတ်တာပဲဟုတ်လားချစ်ခိုးတဲ့ဆိုတာပဏာမပဲနော်ပဏာမဆိုတဲ့စကားလုံးကိုသမားလူပြန်လိုက်တယ်နဲ့ရှိခိုးလို့ပြန်တာပေါ့နော်ပဏာမဆိုတာဟာပါဠိတရားလေအဲ့ပဏာမဆိုတာနမပဲနော်
နမောပဲနမောလို့နမလို့ဗနာမလို့ဆိုတာ ड़िया ညွတ်တာပြောတာဥမာယောက်ျားလေးတယောက်ကမိန်းမလေးတယောက်ကြိုက်ပြီဆိုမိန်းမလေးကိုညွတ်တာပေါ့လားမိန်းမလေးတယောက်ကယောက်ျားလေးကိုကြိုက်ပြီဆိုလေအဲ့ဒီမိန်းမလေးတယောက်ကယောက်ျားလေးကိုညွတ်တာပဲမဟုတ်လားညွတ်တယ်ဆိုတော့ဘုရားတို့လူသားတွေဖြစ်တဲ့အတွက်ပြီးပါဖြစ်တဲ့အတွက်သူကညွတ်တယ်ပြောလိုက်တာနော်စိတ်ထဲမှာတမီးမြင်ဖြစ်နေတာသူ့အကြောင်းအရာကိုတတွေးတွေးတခေါ်ခေါ်ဖြစ်နေတာကိုညွတ်တယ်ပြောတော့ပါပဲဗျာနော်ဟုတ်တယ်နော်ဥစ္စာလည်းနော်အဲဥစ္စာလည်းလည်းဥစ္စာလည်းမိမမရခင်နော်ဥစ္စာလည်းမိမတော့ပါညွတ်ပါပဲဟုတ်လို့ညွတ်တယ်ဆိုတာတတွေးတွေးတခေါ်ခေါ်တမျိုးမျိုးတမီးမြင်ဖြစ်တာကိုညွတ်တယ်ပြောတာပေါ့နော်ဟောကျုပ်တို့ဘုရားကိုကျုပ်တို့ကနေပြီးချိတ်ကပ်ကြတယ်ဗျာဖိကပ်ကြဖိကပ်တယ်လို့ချိတ်ကပ်တယ်ဆိုတာတူတူကြနော်ကျုပ်တို့ဘုရားကိုချစ်တယ်ဆိုတကယ်တော့တမြင်မြင်တညွညွဖြစ်နေရမှာဗျာမညွတ်နိုင်ဘူးရနော်ရှစ်ကိုကြီးရောက်လို့အာဒါဘုရားရှစ်ကိုကြီးပဲဆိုပြီးကလာဘုရားမပြောင်းတာရှစ်ကိုကြီးလာတော့တကယ်တော့ညွတ်မနေဘူးဗျာနော်အဲ့တော့တကယ်တော့ညွတ်မနေတာဘာဖြစ်လို့မမြင်လို့ဗျာနော်မမြင်တာဘာဖြစ်လို့လို့ဆိုတော့သူပြောစကားမှကိုယ်မနားမလဲသူပြောစကားနားမလဲတဲ့အဲ့တော့သူပြောစကားဘာသုံးကြတယ်လို့လည်းပဲဒီပါတော့နားမမလဲတာပြောကြသူပြောစကားဘာသုံးကြတယ်လို့မသိနေပါတော့လည်းပဲသူနဲ့ကိုနဲ့ကအဲဘုရားနဲ့ဘုရားရဲ့ဘာသာဝင်ဖြစ်လို့ဒါဘုရားတပည့်ဖြစ်နေတာဗျာတော့တကယ်ကြတော့သူညွတ်တာမဟုတ်ဘူးလို့သူပြောရမှာဗျာတော့တကယ်အတိုင်းကတော့ဘုရားကိုညွတ်ကိုတရားညွတ်နေတယ်ဆိုတာသိမှညွတ်ပါဗျာတော့အဲဦးသားလည်းယူထားတဲ့တက္ကမလေးကိုဥစ္စာလည်းမသိရပါပဲဘယ်လိုညွတ်လို့။ဟောတိပြီးပါပဲညွတ်တာညွတ်ပြီးပါပဲရတာဗျာ။ဟုတ်တယ်လားနော်။အဲညွတ်ပြီးမှရတာဖြစ်တယ်ဆိုရင်တကယ်လည်းပဲအခုလည်းပဲဘုရားကိုညွတ်တာတိနေရမယ်ဗျာ။တိနေပြီးမှညွတ်တော့ဘုရားကိုညွတ်နေရမယ်။ညွတ်နေပြီးမှညွတ်နေအောင်အတွက်အမေဒီဖြေရတော့သင်တာရှစ်ခုရှစ်ခုငါသာဖျက်ရှစ်ခုငါသူကြီးဖျက်ရှစ်ခုတဲ့ဟုတ်တယ်လားနော်။ဆရာလေးတော်သနာဖြင့်ပြောတယ်သူတို့အမေကသူတို့ဖျက်ချခုခိုင်းတာတွေအဖျားပန်းတင်ခိုင်းတာတွေဖျားဆုံးကခိုင်းတာတွေဆိုရှင်တခါလေပက်ကနေကြီးငွေတွေပေးပြီးတော့တော့သူတို့ခိုင်းတယ်လို့ပြောနေတာနော်အဲအဲ့လိုမျိုးလို့ဆိုတဲ့အကြတော့ဒါသူတို့သားသမီးကိုတွင်းတာဗျာနော်ဖျားကိုညွတ်တတ်ဖို့တွင်းတာနော်အဲသူတို့တော်ကဖျားညွတ်တတ်တာပေါ့ပဲねသူသားသမီးကြောင့်ဘယ်ညွတ်တတ်မှာတော့နော်ကျုပ်တို့ရဲ့မိဘတွေကညွတ်တတ်တာမဟုတ်တာဆိုတော့ကျုပ်တို့ကိုဩဃာသတင်ပေးရမယ်ညွတ်တတ်ပါဘူးဗျာတော့အဲကျုပ်တို့မိဘတွေရဲ့မိဘတွေကလည်းသူတို့သားသမီးဖြစ်တဲ့ကျုပ်တို့မိဘတွေကိုမျက်ရှိကိုခိုက်လို့သူတို့လည်းမျက်ရှိကိုကြလာတာနေပါဗျာတော့ဒါပေမဲ့သူတို့လည်းပဲယူခိုင်းပြီပဲညွတ်တတ်ပါဘူးဗျာသူတို့ရဲ့မျက်ရှိကိုဆိုတာကိုညံ့ကြလာကြဘာမှကိုမသိဘူးဗျာတော့ကျုပ်ဘယ်ကိုရွှေပြည်တောင်နေတော့ကျုပ်ကျောင်းတဏှာအပြစ်လာတူးတယ်ဆိုတော့သုံးကြအိလောက်အိတ်တယ်ဗျာသုံးကြအိလောက်အိတ်တော့ညဘက်ဆိုရင်စကားပြောကြတာပေါ့ဗျာဘုန်းကြီးဘုန်းကြီးရရှိမကိုလာအခုတော့ဘောဟာလို့ငါတို့ကဘုန်းကြီးပဲဥစ္စာအောင်လို့အဲဒီမှာပြောတာပေါ့နော်ပြီးတော့ဒီခါမှမြင်ပါအောင်လဲကြားလည်းမကြားဘူးလေဘုရားရှိခိုးလာဟာငါပဲဘုရားစီသွားပြီးသူတိတ္တာပြောနေတာမလုံလို့မလို့ဘယ်ကမကြားတာပါကွာမမြင်တာပါလို့သူပြောတာပေါ့ဗျာဘယ်လိုပြရလဲ။ဘုရားရှိသွားပြီတုတိတ္တတာမပြောဘူးလို့ပြောတာပါကွာလို့ပြောတယ်။တုတိတ္တတာဆိုဘာပြောရလို့ပြရလဲ။သူကပြောတာ။တုတိတ္တတာဆိုဘာပြောဆိုတော့ကလေးတွေပေါ့ကွာကလေးတွေဘယ်တော့သူတို့ပေါ်တဲ့ကစားတဲ့ကဦးချက်ပွဲနဲ့အတိရောကလေးတွေကိုတစ်ခွင့်နေရလို့ကြည့်ဖြတ်ပြီးဘာရောက်မယ်ညာရောက်မယ်ဘာဝဲပါညာဝဲပါနဲ့အဲ့ဒါတွေကတကယ်ရောက်ကြလည်းမဟုတ်တကယ်ဝဲကြလည်းမဟုတ်ပဲသူတို့ပြောနေကြတာဆိုတော့အဲ့ဒီစကားတွေကိုတကယ်စကားလို့ပြောလို့ဖြစ်ကြလားပါပဲဖြစ်ပါတော့သူတို့အဲ့အပါစကားတော့သူတိတ္တတာစကားပေါ့အေးအဲ့တူတိတ္တတာလို့ပြောတာဟောလို့အခုလည်းပဲငါတို့ကဘုရားကြီးသွားပြီဟောကားလားဟောကားလားခိုင်ခိုင်ဟိုတရားနဲ့ဆိုတာသူတိတ္တတာသွားလို့တာပါလို့သွားလို့လို့သူကဟောကားလားတိလို့လားဆိုတာမသိဘူးခိုင်ခိုင်တိလို့လားဝစီခိုင်တိလို့လားဆိုတာမသိဘူးလို့အာဘုန်းကြီးပြီးပါတယ်တကယ်ပဲဟောကားတာဆိုဘာပြောရလဲဟောကားတာဆိုတာတောင်တွေးတာဩဃာသာကိုတက်မပြီးတတ်တော့ဘယ်ဩဃာသာမင်းပြောတာတည်းကမင်းမသိဘူးကြားလို့ဘယ်မသိပဲနဲ့ဩဃာသာဩဃာသာဩဃာသာတမင်းသုံးသာကြီးတော့ယူပြီးကြလားဘုရားရှိပါဆိုတဲ့အခါကျတော့မင်းဒါတူတိတူတိုင်းဆိုပေတာပေါ့လို့တကယ်တော့ဩဃာသာဆိုတာဘာလို့ပြောတာလဲဦးကြား
သူပြီးပါသူပြီးပါလို့ပြောတာကွာလို့အဲ့တော့ဒီလိုနိုင်ငံမှာဆိုလို့ရှိရင်ဗတ်စားကြည့်ရတယ်ကွာတော့လူတယောက်နဲ့တယောက်ကကြည့်ချက်တယ်ဆိုတိုးလိုက်တယ်ဆိုချင်းအဲတောင်းပန်တာပေါ့နော်တိုးတယ်ကွာဒီတော့ဩကဩကပြောတယ်ဩကဩကဆိုတာဟိုတလေးကတော့အသက်ဖြစ်သွားတာပေါ့နော်ဩကာတာဩကဆိုလို့ပြောဩကဩကအဲဒီလိုဒီလိုပြောတယ်အဲ့ကွပြူပါတော့ကွပြူပါလို့ဒီလိုမျိုးလိုပြောတာလို့အဲဩဃသဆိုတာကွပြူပါလို့ပြောတာမတိရက်နဲ့မင်းကဩဃသတဲ့သားဆိုရင်ဟောပြောတာကြီးရောသွားလို့သားပါလေတူတူတူတာဆိုတာလို့အဲ့ပြဲအဲ့ဒါတော့ဒီတစ်လုံးတည်းရှိသေးလို့ထားလိုက်ပါတော့ကာယကံဝစီကံမနောကံကာယကံဆိုတာပါမင်းကြည့်လားဟောကိုယ်နဲ့လောက်တာဒီပေါ့ကိုယ်နဲ့လောက်တာတဲ့ကာယကံလားကွာလို့အဲ့ဘယ်ကနေပြီးတော့ဘယ်အခုအဲတဏ္ဍာမြင့်တွေတူးနေတယ်ဘယ်ကိုနဲ့လုံနေရတာလဲအဲ့ဒါကာယကံသားလို့ကာယကံမဟုတ်ဘူးပြရတော့ကာယကံဆိုတာလူနဲ့လူချင်းကာယကံနဲ့ဆက်ဆံတဲ့အခါမှာတကယ်ကိုဖောက်ပြန်တဲ့မြို့မျိုးပြုတ်လိုက်ပါအဲ့ဒါကာယကံမြောက်တာပါလို့ဖောက်ပြန်တာမဟုတ်ဘူးဆိုရင်တော့ကံမမြောက်ဘူးလို့ပြေးပြရေးသမီးရရေးတောင်းလို့သွေးသားနေငါသွေးအတာရေးလေးတစ်ခါတိုက်ထားစေဟောတက်လိုက်တယ်ဆင်းဒါကာယကံမမြောက်ဘူးလို့ရေးလိုက်တာပဲလို့အဲ့လိုပဲအဲ့တော့သူတို့ကတော့ပြင်းကျန်းစရာဟာလို့ကမြောက်ခုရတကယ်လို့လားလို့သိဝစီကံလည်းမသိဘူးနောကံလည်းမသိဘူးဩကာသလည်းမသိဘူးကာယကံလည်းမသိဘူးဒီကံလည်းမသိဘူးနောကံလည်းမသိဘူးသဗ္ဗဒေါသခတိသောပြည့်လို့ဆိုဘာဖြစ်တယ်ဘာဖြစ်တယ်လားဟောဒါလည်းမသိဘူးလို့ဆိုရင်ဩကာသလည်းမသိဘူးကာယကံလည်းမသိဘူးဒီကံလည်းမသိဘူးနောကံလည်းမသိဘူးသဗ္ဗဒေါသလည်းမသိဘူးဟောဒါကလေးလုံးဓာတ်လုံးဖြစ်လာဒါကငါးလုံးလုံးလည်းပဲတစ်လုံးမှမသိဘူးအဲအဲ့ဒီအပြစ်တွေကိုဘာလို့လဲဆိုတော့ဘုရားယရနာဘုရားယရနာတန်ခါယရနာတို့ဘုရားတရားတန်ခါလို့ပြောခေါ်ရတယ်။တရားဆိုတာဘာလို့ပြောတာလဲ။ဘုရားလည်းမသိဘူး။ဘုရားလည်းမသိဘူး။တန်ခါလည်းမသိဘူးလို့ဆိုတော့ဩဒီက၃လောက်တခါထပ်ပေါင်းလိုက်တယ်ဆိုတော့မင်းက၅လောက်လောက်နဲ့၈လောက်လောက်ကသူ့ဘေးဩဃာတာရွတ်လာတယ်၈လောက်လောက်ရောက်လာပြီ။တစ်လုံးမှမင်းမသိသေးဘူးလို့ဆိုရင်မင်းတို့ကြည့်တော့ဒါပြောတာမဖြစ်ဘူးလားလို့။အာဖေဟာအာဖေလို့ပြောတဲ့ခါလဲလူရှိခိုးတာတူတိတို့တာဖြစ်နေတယ်ဗျာဒါအဲဘုန်းကြီးကတူတိတို့တာရှင်ကိုပြေဘယ်လိုရှိခိုးတော့လဲပြုတ်လဲခါမေးပါဝါဗျာမင်းတို့ဘုန်းကြီးတို့လူချင်းကတော့ကြီးသားတော့လို့ဆိုရင်ကတော့ကြီးသားနေတယ်ဟုတ်လားမင်းတို့ကဒီလိုပဲတခါတော့ပုံတစ်ဖက်ပေါ်ထားတော့ဆိုလည်းပုံတစ်ဖက်ပေါ်ထားတယ်ဟုတ်လားမင်းတို့ညစာတစ်ဖက်မစားနဲ့တော့ညစာတစ်ဖက်စားဘူးလို့မိမမယူနဲ့ဆိုတော့မိမမယူဘူးဟုတ်လားအဲ့ဒါဗျာညွတ်ပြီးနေနေတာဟုတ်လားအဲ့ဒါကဘုရားကိုရှစ်ခိုးနေတာပါလို့ကအမြဲတမ်းရှစ်ခိုးနေတာလို့အိသတဲရင်တော့ရှစ်ခိုးတယ်ပါလို့ဟာဘုရားအိသတဲရင်တော့ဘယ်လိုရှစ်ခိုးလို့လဲဘုရားအိသတဲမဲ့ဆိုရင်လည်းအိသကုံပေါ်ကိုခြေတော်တစ်ချောင်းလုံးစုံငင်းမိပြီးမှအဲဝတ်ကိုလှမ်းပြီးတော့ထိုင်လိုက်ပါတဲ့ဘယ်လိုပြောတယ်အိသကုံပေါ်ပြောခင်ကတည်းကဝတ်ကြီးလှမ်းပြီးတော့တခါလဲသွားထိုင်တာမျိုးမလုပ်ရဘူးလို့ပြောတယ်ဆိုတော့သူကလည်းမလုပ်ဘူးပါလို့ဒါဆိုရင်အိသတဲရင်နဲ့သူ့ကိုညွတ်ပြီးတာလားလိုက်တာနေတာပုံလားလို့โอ้โหนี่เอลูล่ะคือรู้สึกว่าพูดจะเฉยๆจิโก้นี่แหละก็ถูกอ่ะโอ้เนี่ยดูเอลูပြောเลยนะเนาะเอสรุปแล้วก็คือพญาโหไม่ติลูกพญาโหจิโก้จักเลยนะโหลแล้วพญาหยุดตาไม่ออกกูลูกหยุดอย่าไม่อยากกูหยุดตาไม่อยากกูลูกเดี๋ยวรู้ลูกสรุปแล้วนะเนาะเออหยุดตัวพุทธภาษานี่สรุปพุทธะเนี่ยตะเภทนี้จ้ะเนาะพุทธะเนี่ยตะเภทสรุปว่าตะแกอริยาภิย่อมออกทีအဲ့ဘယ်ဖြစ်ကိုဝါတယ်ကောကြီးကတရားလေအဲ့ဒါကိုနာကြားနေတာဖြစ်တယ်ဆိုရဲ့ဩဘုရားဟိုတော့ဖြစ်သူကသူကမဟာဟာဆိုတော့ကို့မိကို့ခင်ကကို့ဘုရားရှိခိုးတင်းတယ်လို့ကို့ဆရာကို့တပည့်ဘုရားရှိခိုးတင်းတယ်လို့ဘုရားဟိုအဲ့ဒါလိုတနေ့တိုင်းနေ့တိုင်းနေ့တိုင်းဩဃာသာဩဃာသာနေရလို့နေပါတယ်ဘုရားဒီနေ့ပါပြောလိုက်တယ်လက်ညာကပြောတာဘယ်နည်းပြောလိုက်တယ်လက်ညာကတပုတ်ဖတ်လိုက်အဲနောက်တစ်နေ့ဖတ်လိုက်လို့ချေဟောအဲ့ဒါတော့ဘယ်လိုလုပ်ပြောရလဲနေ့တိုင်းနေ့တိုင်းတရားကိုဘုရားရဲ့တရားကိုနားနေတာဆိုတာဘုရားမကြွက်ခဲ့နေနိုင်ပါဘူးလားဗျာဟောအဲ့ဒါကဘုရားကြွတာကိုပြောပါဗျာအဲ့ဒီလိုဆိုတော့ကျုပ်တို့ဗုဒ္ဓဘာသာတွေအားကျုပ်တို့ပြီးဆိုတော့ကျွန်တော်ကတော့ဗုဒ္ဓဘာသာတွေဟာဘုရားရှိခိုးတဲ့သူတွေလို့ဟောလူတွေကအဲ့လိုတောင်ဖြေကြပါတော့တကယ်တော့ဘုရားရှိခိုးတာမဟုတ်တဲ့အကြောင်းတွေပေါ်လာအောင်ဆိုလို့ချေကတော့ဒါလေးကိုတနေ့တစ်ခုတော့ပေါ့နော်သုံးပေါက်နှစ်သုံးသုံးသုံးအဲတိုက်တဲ့ပြားဒီလေးသုံးကားလို့လည်းခိုက်သွားပါတော့အဲဒီလိုများဖတ်နေရင်
ปฐมတော့တုတ်တဲ့တုတ်ဖတ်လဲနားမလဲဘူးပေါ့နော်ဒီတော့ငါတို့ဖတ်လဲပဲဘိုးတော်နားမလဲဘူးဒီကြီးကဖိတ်သွားတာအိတ်ချစ်သွားတာပေါ့နော်အိတ်ချစ်သွားမှဆိုအဲအိတ်ချစ်တော့တင်တာတုတ်တော့ပြောက်ခတ်မယ်သုံးမောင်းနှစ်တုတ်တော့ပြောက်ခတ်မယ်အဲ့လိုဖတ်တဲ့အခါမှာလည်းပဲတခါလေးနဲ့တက်တက်ကြောက်ကြောက်သူဖတ်ရတယ်ပြီးသွားတာပေါ့ပဲနားဘယ်လိုနားလဲလိုက်ပါလိမ့်နားဘယ်လိုပြန်ပြောတာပါလိမ့်နားပြန်ပြောတာပါလိမ့်ကောနားမလဲဘူးဆိုတာတွေးလို့လည်းမရဘူးဆိုတော့တွေးလို့လည်းမရဘူးနားမလဲဘူးလို့ဆိုရှင်သိတယ်လို့ခြင်တယ်လို့ဆိုမေးပါကိုကိကတော့ကိုယ့်အိမ်မှာသိတယ်လို့မရှိဘူးဆိုတော့ဟောတယ်လီဖုန်းကရှိတာပေါ့လားအဲဒီသားရေးတဲ့သူဒီသားတွေကိုဖတ်ထားတဲ့သူဒီသားတွေကိုတတ်ထားတဲ့သူဆိုတာတွေမေးလိုက်လို့ရှင်အဲ့ဒါဘာပြောတာဘာပြောတာဘာပြောတာဆိုတာတန်းပြီးတော့ကိုစကားပြင်းနေကိုကိုရောက်လာမှာမဟုတ်လားဗျာအဲ့တော့ဖတ်ရင်အဲ့ဆိုပေကြတော့တကယ်ကိုပြန်ချစ်ခိုးတာရောက်သွားမယ်လို့ပြောဆိုလိုတာပြန်နော်အဲ့ဒါတော့ပြုတ်ကတော့ဟာတပြေလုံးကပြုတ်ရဲ့တပည့်တွေကိုပဲဒီနေရာကနေပြောလိုက်တယ်လို့မှတ်ပါလားနော်ဒီစာအုပ်တွေတော့ပြုတ်ကနေပြီးတော့ဝေပေးဖို့ဒါတော့ရှိတယ်သူတော့အဲ့ဒီစာအုပ်တွေဆိုရင်အလကားပြေးလိုက်တာတင်တယ်နော်ဟုတ်ကဲ့ဟုတ်ပါတယ်ဟုတ်ပါတယ်ပါဗျာအော်ဘာညာကျေတဲ့ကဘာလည်းပြရလားအားလားအဟုတ်ကလားဒီကလူတွေကသွားတာတော့ဒီကညာကျေတဲ့ကောင်းလို့ဒီကဘာနာနေပြီးတော့ပြရတယ်။အော်ဟုတ်ပြီအဲ့ဒီတော့တော့အရိယဘာနာနေမပြီးခဲ့ဘူးလေ။ဒီပြီးပြလားဟုတ်ပြီဟုတ်ပြီလူစိတ်ကနောက်တင်တော့လည်းကားပြရတော့မယ်လို့ရှိတယ်ဗျာနော်။အဲ့တော့ဒီလိုမျိုးကားကြည့်ပါဟုတ်တယ်တကယ်လို့ငါတော့ဆိုခုက1000လောက်ဖြစ်တော့မယ်နဲ့ပြောပြရမယ်။အဲ့ဒါ1000ဖြစ်တာလည်းပဲပါအောင်ကတော့ဒီလူတွေအဲ့လိုလည်းတင်တာမသွားအောင်ကတော့လက်ကားကိုပေးတော့ပါခဲ့ပါဗျာနော်။လက်ကားပေးနေအောင်ကိုပဲရရပါဗျာနော်။အဲ့တော့သို့သော်ကတော့ဖြင့်ဒီမဟာဗုဒ္ဓကဟာတခုတည်းသောဒီမြတ်စွာဘုရားရဲ့စကားကိုကိုးနားလည်နိုင်တဲ့အနေအထားရောက်တဲ့စကားလုံးနဲ့ရေးထားတဲ့သာဖြစ်ပါလေဗျာနော်။အဲ့လိုဖြစ်တဲ့အတွက်အဲ့ဒီစာတော့ဖြင့်ဖတ်ကြပါမယ်လို့ဟုတ်တော့ကိုယ်ကြရဲ့ဒါကျွန်တော်ဒီတန်းကိုဖတ်ကြည့်ရင်သိပါပါဗျာနော်ဒီတန်းကိုဘယ်လောက်ကြည့်တာလောက်ထားရတယ်လောက်ထားတယ်ဘယ်လောက်ကြည့်အကျိုးများအောင်လုပ်တယ်လို့ဆိုတာဒီတန်းမှာလည်းပြောထားပါလေဗျာရှင်းရှင်းကြီးပြောထားတာပါပဲအဲ့ဒီတန်းရေးပြီးတာကဥပ္ပောက်တို့ပေါ့ဒီဝက်တစ်ပဲလုပ်တယ်သောတာပညာပေါ့အဲသူကလည်းအဲ့ဒီစာကိုရေးတာကိုအားပေးတယ်အဲ့အဘိဘုကြီးဖတ်ပြီးလာတာကတော့ဖတ်နိုင်တော့ဘူးကလို့ငါတော့ဒီတော့စာရည်ပဲလို့ကြည့်ရအဲ့လိုဆိုတော့သူကဒီတန်းကိုဖတ်တာပေါ့အာဘုကြီးဒီတန်းအားတဲ့ပြစ်တဲ့ပဲတဲ့ခေယံဓမ္မဆရာရဲ့ကျမ်းစာတွေကသာကြားတာပဲသူပြောတော့ကြတော့အဲ့ခေယံဓမ္မဆရာတွေကတော့သူတို့ဘုရားကိုတကယ်တမန်တိုးတယ်သူတင်တတ်တယ်ပေါ့လားအဲ့အဲ့လိုမျိုးတွေကဘုကြီးကလည်းပဲတခါတဲ့ခေယံဓမ္မဆရာတွေရေးထားတဲ့သာကြတယ်ပဲတဲ့အဲ့လိုပြောတယ်ကတော့အဲဆိုလာတော့တကယ်ကိုဖတ်ကြည့်ခြင်းလုံးလို့ကရေးတာကတော့အဲ့ဒီစာအုပ်ကတော့ပြောဝစ်စင်တော့ခိယံပါလာဝင်တယောက်ဆိုလို့ရှိရဲ့သူခီးရှည်သွားတယ်ဆိုရင်အဲ့ဒီစာအုပ်သာမကျန်တာဟုတ်တယ်ပါရာကြီးလို့ပြောကြဆိုတော့အဲ့ဆိုသူတို့15မိနစ်လောက်ဝင်နေတဲ့ဆယ်လောက်အချိန်ပူလေးရတယ်ဆိုရင်အဲ့ဒီ15မိနစ်လောက်ဝင်နေတဲ့ဆယ်လောက်ကိုရောက်တဲ့နေရာနေပြောဖြစ်ခါလေကျေပါလေအဲ့ဒီဟာလေးတွေ့တဲ့ဟာလေးကအတူရပါတော့အဲ့လိုအစအဒီစဖတ်တာလည်းမဟုတ်ဘူးအဆုံးဘက်ကိုပဲလို့ရောက်အောင်ပဲလို့လည်းမဟုတ်ဘူးရောက်တဲ့နေရာကလမ်းကြည့်လိုက်လမ်းကြည့်လိုက်တဲ့နေရာသူဖတ်ချင်သွားတယ်ဟုတ်လိုက်ဟောအဲ့လိုမျိုးဖြစ်သွားတာပေါ့တော့အဲ့ဒါဆိုလိုတာကတော့ဒီအဲ့လိုမျိုးလို့ဖြစ်နေအောင်ပဲကတော့စရရဖတ်ပါအဲ့ဒီတုပ်ပြီးရတုပ်ဖတ်ပါအဲ့ဒီစာအုပ်ကိုအမြဲဖတ်နေတာဟာအဲ့ဒီစာအုပ်ကိုနေတိုင်းတုပ်ဖတ်ဖတ်တုပ်ဖတ်ဖတ်ဒါပြန်ရှိခိုးတာပါပဲလို့ပြောရပါတော့ပြန်ရှိခိုးပြီဆိုကြတဲ့ကဒီပြန်ရှိခိုးတော့ပြန်ပြရလဲမရှိပါဘူးပေါ့ဘယ်တော့မှဒါပြားကြီးကိုရှိခိုးနေနေဩဃာတာတွေနဲ့အကြီးပြားရှိခိုးနေနေဒါမသိပါဘူးလို့ပြောရတယ်နော်ပြုလို့ငငယ်ရလို့ရှိကျောင်းသားနေရောကိုရင်နေရောဦးရင်နေရောပြန်ရှိခိုးလာခဲ့မသိပါဘူးကြောင်းနော်အဲ့လိုမသိတဲ့အတွက်ကြီးလာပါပဲဒီပြည်ရောက်လာပါပဲဒီကတရားဟောတာအဲကျုပ်နေနေတဲ့ဂျွာရဲ့ဟုတ်ကနားဂျွာအဲသူတို့ဂျွာကိုတရားတော်ဟောပြပါလို့ပြော
အဲငါပြီးတဲ့တရားလဲသူတို့ကလည်းပဲဟောလို့လည်းရမှာမဟုတ်ပါဘူးအဲဘယ်လိုဟောပါတော့လို့ဆိုရဲတရားဩဃာရကိုဖွင့်လိုက်တယ်ဩဃာရဖွင့်လိုက်တဲ့ခါကျတဲ့ခါတော့အဲ့ဗျာတကယ်ကိုဒါအဲဩဃာရအဖွင့်ကိုမသိကြဘူးတဲ့ရှေးခါလေးအဲ့ရှေးခါဩဃာရအဖွင့်နေလွဲပြီးတော့ပို့ပြီးတော့လာပေါ့နော်သူတို့ကတည်းကလွဲပြီးနေကြဆိုတော့သူတို့ကကာယကဝစီကပရောဂံနဲ့ဘုရားကိုပြင်းမာလို့ဘုရားပြင်းမာရဲ့မိစ္ဆာတိတိဖြစ်တယ်ဘယ်လိုပဲအရိယာတရားမရနိုင်ဘူးအဲ့လိုမျိုးလို့ဖြစ်ရင်တော့ဗုဒ္ဓဘာသာဖြစ်ရတာသိနေတာလေဆိုပြီးကလာဘုရားပြင်းမာမိခဲ့ရင်တော့လာတရားပြင်းမာမိခဲ့ရင်လည်းတော့လာသန္တာပြင်းမာမိခဲ့ရင်လည်းဒါလည်းအပြစ်သာတော်ကြီးရဖြစ်တယ်ဆိုတော့လာအဲ့ဒါကိုဘုရားရှိခိုးတယ်လို့ပြောတာတကယ်ကြတော့ဘုရားတရားသာကကိုဘုရားဘာသာဘယ်ပြင်းမာမှာအဲ့အဲ့လိုမပြင်းပါပဲနဲ့ဒါကဘယ်လိုမှမပြင်းပါတဲ့သူပဲဘာလို့ရှိကိုကပါတော့တော်ရဲရောက်တဲ့ခါကျအဲ့ဒါကိုတွေးတော့အဲ့လိုတည်းပဲမြားရှိကိုတော့တော်ရဲရောက်တော့တော်ရဲရောက်တော့ရှိကိုပဲခါကျနောက်တော်ရဲကဒီပြောပြမထွက်ခင်ပဲဟောပြင်းလာတယ်အဲ့တကယ်တော့လို့ဘယ်လိုလူချင်းချင်းပို့လာပြီးတော့ရံလုတ်တဲ့သူလို့ပါတော့ရှိတာအဲ့ဒီလူတွေကိုကနေပြီးတော့လည်းသူ့ပြန်ပြီးရန်လုပ်ချင်တာပေါ့လို့ဒါဆိုရင်တော့ဒါပြင်းပါတာပဲလို့အဲ့လိုပြင်းပါပြီလို့ဆိုရင်တော့အော်ကတော့ပါပေါ့လို့ကတော့ပါလည်းပဲနောက်ကိုပြင်းပါတာလည်းပဲဒီနေ့ကယူပြီးတော့သွားမှာပေါ့လို့ပြင်းပါပဲဖြစ်တော့မှာပေါ့လို့အဲအဲ့လိုဖြစ်တဲ့အတွက်အော်ကတော့လေကတော့လေဆိုတာတရားပြင်းပါဘုရားကိုပြင်းပါလို့ကတော့တာပုဂ္ဂိုလ်ဟာတရားတို့သံဃာတို့ကိုပြင်းပါလို့ကတော့တာပုဂ္ဂိုလ်ဟာတကယ်တမ်းကတော့တို့လူချင်းချင်းနေပါပဲကိုအเจ้าမသိလို့ပြင်းမာမိတာရှိခဲ့တယ်အေးအဲ့ဒါတော့ဖြစ်သူ့လူပါကဒေါသဖြစ်ပါလို့ဒေါသဖြစ်ပါလို့ပါပါတယ်လို့ဆိုရတာပြောလို့လောက်တာကိုကြောက်တယ်လို့ပြောတော့အဲ့လိုသူ့သွားပြီးပြောနေပါဆိုရတဲ့ဘုရားကိုပဲလေးထားတာဆိုတော့ဘုရားကိုဒါတော့ပြီးတော့ဘယ်လိုတော့ဘုရားလို့ဆိုတာပြောလို့ကြောက်တာဟုတ်အော်ဘုရားပြင်းမာလို့ကြောက်တာပါဟုတ်ပဲလို့ဟောဒီမှာပြောကြည့်ပါအဲ့ဒါကပြောတာတော့ဘဘာကြီးရဲ့ပုံကြီးတာဖတ်ဖို့အတွက်အတော်ဆုံးရေးနိုင်ခဲ့တဲ့လူတွေအရှင်သတ္တကပြောတာနန္ဒလေးဒီဟိုကတောင်မြုပ်ကန္တာယောကပေါ့နော်အဲ့ကန္တာဟုဆရာတော်ဆိုတာတကယ်ဒါလူဥပ္ပတာပေကိုအရေးနိုင်တော့ဖို့သူတော်ဘတရားပြမရဲ့ဒုက္ခရောက်လို့ဖို့တရားတန်ခါကိုပြမရဲ့လေဒုက္ခရောက်မှာမလို့အဲ့ဒါအဲ့လိုမျိုးလို့ပြမမိရဲ့ဖြစ်မတင်အောင်ပြောတာကြည့်တာလည်းပြသွားတယ်။အော်သူလည်းမသိပဲတဲ့ပြောတာပဲ။အဲ့လိုသိပါတယ်ပေါ့နော်။တကယ်တမ်းကတော့ဘုရားကလူကြီးပါပါလို့ဗျာ။ဘုရားတပည့်တရားတပည့်သာသနာတပည့်လောက်ကြီးတယ်ဆိုတော့တကယ်တော့ကိုယ်လူချင်းချင်းပြပါတာဟိုဒါဘုရားကြီးပါကိုယ်အလေးထားတဲ့ပုဂ္ဂိုလ်ကြီးပါသွားလျှောက်ထားပြီးတော့ပြောတာလုံးလိုက်တာလို့ဆိုတော့သိပါတာပေါ့တော့အဲအဲ့လိုမျိုးလို့အဲဘုရားတရားသာသနာကိုပြုလို့ရှိပြောကြတာဗျာတော့ဒီတော့ပြောလို့ဆိုရင်အဲ့ဒီဘုရားရှိခိုးရတာကိုနေတဲ့ရွတ်နေပဲဘာမှမသိဘူးအဲ့ဒီပညာရှိကြီးတွေတော့မသိခဲ့ဘူးညာဘုရားသူတုပနဆိုရင်အင်္ဂလိပ်ဒစ်ရှင်နရီလားအင်္ဂလိပ်သာဖတ်တာလားမသိဘူးရေးခဲ့တယ်ဒီသေတရာဆိုပြောပါလေဒီသေတရာဆိုရင်အင်္ဂလိပ်ဒီသေတရာဆိုရေးထားတဲ့သူပဲသူကဟိုရဲလက်ဖြစ်တယ်အဲဟုတ်ချိုရေဟိုရဲမှာအဲတာဂါရီပူလည်းဖြစ်တယ်အဲ့ဒါကြိုက်ဘူးသူရေးတဲ့တာလည်းအဲ့တိုင်းပဲကြာတရားကိုပြပါလို့တရားသာနာကိုပြပါလို့အဲ့ဒါကိုအပြစ်ဖြစ်နေလို့ဆိုတော့ခိုင်းတာလေဟောသူလိုပြောတာဗျာတကယ်တော့ဘုရားတရားသာနာကိုဘုရားဘာသာပဲပြပါမှာလို့ဗျာကိုယ်လူချင်းချင်းတော့ပြပါတာပေါ့ကိုယ်ပွင့်ထားတဲ့ခရင်လည်းပြပါရမြင်ပါပါပဲကိုယ်ယူထားတဲ့မယားတို့လည်းလည်းပြပါချင်ပြပါကြပါပဲဗျာအဲ့ပြပါတုံးကပြပါပဲပဲလို့ပြန်ပြီးတော့တောင်းပန်တာပေါ့အေးငါအဲ့လိုမျိုးလို့ပြောပြီးသွားတာလုံးပြီးသွားတာတော်တော်နောက်ဆုံးလို့ပါနောက်ဆိုရင်ငါအဲ့လိုမျိုးလို့မလုပ်ပြောင်းမပြောပြောင်းနောက်ထိပ်သိပါပဲတဲ့ပြန်ပြီးဝန်ခံရမှာပေါ့တော့အဲ့ဒါကိုကြောက်တယ်လို့ပြောပြတော့အဲ့လိုဆိုတော့ဒီကြောက်တယ်ဆိုတဲ့ဟာကလေးတော်ပါဘုရားကိုကြောက်တာဖြစ်ကြတာနဲ့သူတို့မသိဘူးအဲ့တော့သတ္တန္တနာတော်လုံးမသိတာလို့ပြောတော့ဒီဟာရှိဒီဘုန်းကြီးနှစ်ပါးမသိတာလေးကိုပေါက်လိုက်ဒီကုန်းကြီးကဒိတ်ကုန်းကြီးလေဒိတ်ကုန်းကြီးတော့မသိတာဆိုတဲ့ခါကျတော့ပုံလုံးမသိတာလို့ပြောရတော့ပဲပြေးသားပေါ့ဗျာ
အဲ့တော့ချစ်ခိုးရရဲ့ဒါနဲ့ချစ်ခိုးတာကိုမသိဘူးလို့ဆိုတော့ကျွန်တော်တို့ကိုယ်ကိုမတပါဘူးလို့ပြောပါတော့နော်အဲ့တော့ကျွတ်တော့ကုပိစ္ဆဘာကမ္မဝါဒဘုရားဘာသာတွေကတော့တရားကြည့်သွားပြီးကလာဩဃာသဩဃာသတွေတော့ဘူးမှလုပ်နေကြမှာမဟုတ်တော့ပါဘူးဟောဒီတာကလေးကိုတစ်ချိန်ချိန်မှာကိုအားလတ်တဲ့တစ်ချိန်ချိန်မှာကိုနေပြီးတော့တက်တော့ဖတ်လိုက်တာဒါဆိုဘုရားတွေ့ပြီတက်တော့သုံးတို့ပြန်ဖတ်လိုက်တယ်နော်ဘုရားတဲ့အတော်ကြီးကိုတွေ့ပြီတွေ့နေပြီလို့ဆိုရင်တော့ဘုရားကိုရင်ထဲကိုရောက်လာကိုကောင်းထဲကိုရောက်လာကိုကောင်းထဲကိုဘုရားရောက်လာသူပြည့်ပြုတ်ပါလုံလုံဒါဘုရားပြန်ပြူလောက်ကြလားဒါအမြဲတမ်းသိရှိအဲအမြဲတမ်းသိရှိနေတာဒါဘာလို့လဲဘုရားကိုကောင်းထဲနေရာဖြစ်တယ်ဆိုရဲပြုတ်လုံတာအတွက်ကြီးကတာဘုရားပဲလို့သူပြောပါတော့နော်အဲလို့ဆိုတော့ဘုရားဘာသာဝင်တွေဘုရားကိုသိနေတဲ့သူတွေဘုရားကသူ့ရဲ့ဓာတ်ရှင်မှန်ကိုဥထောက်တဲ့ပုဂ္ဂိုလ်ဖြစ်နေတယ်ဒါသိတဲ့အခါကျတော့ဟောအဲ့လိုမှားလို့ရပါတော့လားဗျာ။နော်။မှားလို့မရတော့ဘူး။အဲ့လိုမှားလို့မရတော့ဘူးလို့ဆိုတာဗုဒ္ဓဘာသာရဲ့အရိယအစ်စ်။ဘာတော်တွေကုန်တဲ့အစ်စ်အာတွဲဆရာကိုတကယ်ပြောက်ပြီလားဗျာ။ရောက်ပါ။အာတွဲဆရာကိုရောက်ပြီလို့ဆိုရင်တော့ပြုသူကအသက်ကြီးခြင်းတော့ကြီး၊ဘူးခြင်းတော့ဟိုနာခြင်းတော့နာ။ဟုတ်လား။သေပါပြီခြင်းလည်းပဲ။အင်းနေရဲနဲ့ပြီခြင်းလည်းသေပါသေတာလည်းရတယ်၊ဘူတာလည်းရတယ်၊နာတာလည်းရတယ်။ဒီတော့ပြန်ပါဒုက္ခပါပါဒုက္ခပါပါပရိသေဝမှာဖြစ်နေကြမရှိဘူးရနော်အတော်မှမရှိတော့တာဖြစ်တဲ့အတွက်ဒီလိုပါဒုက္ခမဖြစ်ဘူးလို့ပြောကြတယ်ပေါ့ဗျာနော်အဲ့တော့ဘာဖြစ်ဖြစ်ဖြစ်နေတယ်လို့ဟောဒီလိုပြောလို့ပြောရတော့ပါတော့နော်အဲ့တော့အဲ့ဒီအတော်ကရဖြစ်ဖို့ရတဲ့ဆိုလို့ရှိရင်ဘုရားနဲ့ကျုပ်တို့အမြဲရှိနေဖို့ဘယ်လိုလဲဗျာအဲ့ဘုရားနဲ့ကျုပ်တို့အမြဲရှိနေအောင်လုပ်တာတော့ဒီတိုင်းနေတိုင်းဘုရားမျက်ရှိကိုခိုင်းတယ်လို့ပြောကျုပ်တို့မျက်ရှိကိုနေလို့ပဲဖြစ်ပါမလားဗျာโอ้บาลุบาลุเนาะพญาเนี่ยจุรุเนี่ยอตุชิနေဖို့ရတယ်พญาပြောခဲ့တဲ့စကားတွေကိုသုတ်တာပေါင်း4000ရောက်ပေါ့ဗျာအဲ့ဒါကိုจุรุကနေပြီးတော့ဖတ်ထားတယ်ဖြင့်ပြီးတော့ဘုံလုံးဖတ်မှာမဟုတ်ပါဘူးညာအဲ90ကိုဘုံတရားကိုအဲ့လောက်တွင်ကိုလာဒါတော့ဘုရားဖြစ်သွားပြီဘုရားကိုသိသွားပြီ ਨੇ ကိုကိုကိုပြောကိုပြောတော့ပါလို့ပြောပါပါဗျာတော့အဲ့လိုဖြစ်ဖို့အတွက်จุรุရဲ့အဲ့ဒီမှာဘုရင်ကကိုသူတို့ရဲ့နောက်ကလိုက်ပြီးတော့နေနေကြတယ်အရိယာတရားကိုလိုက်လုပ်နေကြတဲ့သူတွေကတော့ဒီမဟာပုဒ်ကကိုဖတ်ကိုဖတ်ကြပါလို့ဆိုတဲ့အကြောင်းကိုအကျိုးသက်ပြတာပြောနေရတယ်ကတော့ဘယ်သူမဖတ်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 ကိုမှမယ်အဲကိုယ်တွေဖတ်လို့မကဘူးကိုသားသမီးလည်းပဲအဲကိုသားသမီးကိုလည်းမျက်ရှိကိုတင်တာပဲမဟုတ်လားမျက်ရှိကိုတင်သလိုလည်းပဲဟောသူတို့လည်းပဲဟောတာကိုဖတ်ပါပဲအရိယာတရားဟာသူတို့ဓမ္မကျမ်းစာကိုသူတို့သားသမီးလေးတွေကိုတင်ပေးလို့ဘောလို့သူတို့သားသမီးလေးတွေကြွားရဒီခရိယကျမ်းစာပါအောင်ပဲဖြစ်သွားပြီပေါ့ဗျာအဲ့လိုဆိုတော့လည်းပဲတကယ်ခရစ်တော်ရဲ့ဖရာဆိုတဲ့ဟာကစိတ်ကြီးလည်းပဲပြီးလို့ရတာမဟုတ်ဘူးဗျာတော့စိတ်ကြီးပြီးလို့ရတာမဟုတ်ဘူးလို့သာသူပြောတဲ့စာတွေဖတ်လည်းမသိပါဘူးဗျာသူပြောတာကဥပသေးနေတဲ့လူတယောက်သေးနေတဲ့လူတယောက်ကိုသူကတင်ပြောကျောင်းလေးတစ်ချောင်းလုလိုက်တယ်သူကဒီဟာမဟုတ်ဒီမနဲ့ပြေးပြေးအရှိလို့နေပါပါဗျပြန်ပြီးတော့ရှင်းသားလာတယ်ပေါ့နော်ဟောဒါသူ့ရဲ့စိတ်တော်ရဲ့ဘယ်လိုပဲပေါ့နော်အဲပုံကြီးပဲပေါ့နော်နောက်တနေရာမှာကျတော့ခိုက်ကြီးရလဲနားကြီးလာတယ်တဲ့ရေပြင်းကြီးဖြတ်သွားတယ်တဲ့တိုက်နေကြီးသွားတော့တခါနဲ့သူကနေပြီးတော့ဝင်လုလိုက်တယ်ခင်ဗျတိုက်နေကြီးသွားတယ်နောက်ဟိုကျတော့စားစရာဘာမှမရှိဘူးခင်ဗျသားပြပါမရှိဘူးငားလေးတကောင်ပဲရှိတယ်ဆိုတာနောက်ကြတော့အဲ့ဒါကနေပြီးတော့တခါတစ်ခါကြပြောင်းလို့ရတာလူတွေရောက်လာကြတဲ့လူတွေအားလုံးသားလောက်နေမှာပဲနဲ့အမလေးအများကြီးပူပူလေးတွေကသားပြရတယ်ဟောအဲ့လိုဖြစ်တာဒါသူ့ရဲ့တကိုးလေးကိုကြားတာပေါ့နော်ဆရာရဲ့တကိုးလေးဆိုတာဘယ်လိုလုပ်ရလဲလို့ဖြစ်နေတဲ့ဒီကနေရှားကြည့်ဖြစ်ဘူးပေါ့နော်အဲကျုပ်တို့ရဲ့ဘုရားကတော့သူပြောတဲ့စကားကယူမသိနိုင်တဲ့စကားကိုပြောကုန်မပြောဘူးသူမသိတဲ့ကမပါဘူးသူပြောတာဟာအဲသူပြောတဲ့စကားလုံးကိုသာကျုပ်ကနေပြောနားမလည်သေးတော့မသိဘူးဗျာသူပြောတဲ့စကားလုံးကိုနားလည်ပါတယ်ကျုပ်လူမသိတဲ့ကမပါဘူးအဲဒါကြောင့်လို့အဲ့ဒီစာတော့ဖြင့်ဖတ်ကိုဖတ်ရပါပါလို့ဖတ်ရင်လေကျုပ်ကတိကိုသိပါပါပေါ့တိပြီဆိုရင်ဘုရားလိုအတိမျိုးကျုပ်တို့ကရလာတော့ပါလေရလာရင်ကျုပ်တို့လည်းပဲဘုရားအာတော်ကိုဆိုလို့ကျုပ်တို့လည်းအာတော်မကုန်ဘူးလားဗျာပြောတော့လေအာတော်ဆိုပြီးသေးပါပါပါမရှိတဲ့ဖြူစင်တဲ့လူတယောက်မဖြစ်ဘူးလားဗျာဖြူစင်တဲ့လူတယောက်ဖြစ်ပြီးသေးဘာဖြစ်ရမှာဖြစ်ဖြစ်မကြောက်ဘူးဗျာဟုတ်ပါတော့
အပြာပါဖြစ်ဖြစ်တော့တရားပါလားတိဥဝပါလားဥနာရပါလားနာရဟုတ်လားအဲဘာမှမပြောတော့ဘူးလို့ပြောကြဆိုအဲ့ဒါဆိုတော့ညီချမ်းတာပေါ့ဗျာနော်အဲ့လိုညီချမ်းတဲ့အဖြစ်ရောက်လို့ရှင်ဘုရားနဲ့အတူတူနေရလိမ့်မယ်ဗျာနော်ဘုရားနဲ့အတူတူနေတာဟာတရားနဲ့အတူတူနေတာပဲဘုရားနဲ့အတူတူနေနိုင်ရင်လည်းဘုရားနဲ့အတူတူနေရတာဖြစ်တာပေါ့အဲဘုရားဟောတဲ့ဟောချက်တွေကိုအတော်များများမသိနေဘူးလို့ဆိုတော့တရားနဲ့အတူတူနေနိုင်ကြတော့ဟောဆိုတရားတွေအမျိုးမျိုးဖြစ်နေတဲ့အခါမျိုးမျိုးကိုလိုက်နိုင်တဲ့အနေအထားရှိဘူးလေ။နောက်ဘုရားနဲ့ဘုရားသားတွေကိုဖိုင်တော့ဘုရားတရားတွေကိုဟောတာဆိုတဲ့အခါကျဟောတရားတွေလည်းသိတရားတွေလည်းသိဆိုတော့ဟောတကယ်ကိုဘုရားနဲ့အတူတူနေတာဖြစ်ဘုရားနဲ့အတူတူနေတာဖြစ်ဖြစ်တာပဲမဟုတ်လားဗျာ။အဲ့ဒါကြောင့်လို့ပဲဒီမှာလုံးဝဒါဖြူစင်တဲ့သူတယောက်ဖြစ်ကိုဖြစ်ရတယ်။ဘာဝမတ်ကိုကြောက်ရွံ့နေသူထိတ်လန့်နေသူသူ့ရင်နဲ့သူမရှိသူဖြစ်ရလိမ့်မယ်လို့ဆိုပြောကြတယ်တော့အဲ့လိုဖြစ်ရင်တကယ်လူသားတည်တဲ့ပေါ်ပြတော့တတ်တတ်တိရှိတယ်ဒီပြောက်ပေါ်တော့တတ်တိရှိရဆိုတာဟိုမဟုတ်တာလည်းလူရဲတယ်ဒီမဟုတ်တာလည်းလူရဲတာဟိုတတ်တိပြောတာမဟုတ်တော့တကယ်ကိုဟုတ်တဲ့အတိုင်းထွာတိုင်းရိုက်ဗမတ်ရောက်ဝင်တယ်လို့ဆိုတာပါတော့အဲ့လိုဖြစ်သွားလိမ့်မယ်အဲ့လိုသူပြောရပါတော့เนาะအဲ့ကြောင့်အဲ့စာကိုကြည့်ကြည့်ဖတ်ကြပါလို့ဒါကျိုးရဲ့ဒီနေ့တိုင်းတို့ပြဆက်ပါတခုပဲじゃเนาะဒါသူများတို့ကြားသလိုပါလိပိတလည်းပဲကြားကြမယ်လို့ထင်ပါတယ်ဗျာတော့အခုပြောနေတဲ့စကားပေါ့နော်အဲကြားကြတဲ့အတိုင်းလည်းပဲတကယ်လည်းကျူးစာပြီးကြလားဒါဖတ်ကြပါဟောပေါ့နော်ဟိုသာတူတူရေးတဲ့သားကိုဟောဘူးနော်အဲဆိုပြားဟောတဲ့ဟာတွေကိုပဲကျွတ်လာတာဖတ်လိုက်တာနော်အဲအဲ့လိုဖတ်ကြပြီလို့ဆိုရှိရဲ့တကယ်ပဲတော့ကြရင်တော့သူကပြားတဲ့တကယ်ကိုသိသွားတယ်ခင်ဗျာဘယ်လိုပြောဖို့လဲလူတူးတွေဖြစ်ပါလေအဲ့လိုလူတူးတွေဖြစ်ပါဆိုတော့ဘုရားကြီးကတယ်လို့ဆိုပြီးတော့ဘုရားကြောက်တာနေတော့သွားပါရဲ့သွားပြီးဘုရားလည်းမသိဘူးတရားလည်းမသိဘဲနဲ့သွားလို့ရှိရင်တော့အများကြီးမို့လားအဲ့ဒီကအခုတော့ဘုရားကြောက်လည်းမသွားကြံလည်းနေဘုရားလည်းမသွားကြံလည်းနေဟုတ်တော့အဲဘုရားကိုသိနေသူသူပြောတဲ့စကားကြီးဟောဘာပြောတာဘယ်ချက်လက်တွေမလို့အောင်ပြောတာဘယ်ချက်လက်တွေလောပဲပြောတာဟုတ်လားသူကသိနေတယ်ဆိုရင်ဘုရားရဲ့ဓလိထုံးစံတွေကိုသိနေပြီလို့ဆိုချင်တော့ဒီသူကတော့ပြင်ဘုရားနဲ့အမြဲတမ်းရှိနေတဲ့သူလို့ပြောပါအာဒီသူအတော်မရှိဘူးအတော်ကိုလည်းဖြစ်ရမယ်လို့ပြောကြတော့ကိုလောက်တာပါးကလာပါလားလေသိရပဲကွာတော့အဲအကြောင်းလို့အဲ့ဒီစာအုပ်ကိုတော့ဖြည့်ဖတ်ကြပါလို့ခုအာဒီကြိုလာနေနေပါဒီစကားကိုအစဆုံးလက်ဦးပြောလိုက်တာပါဗျာတော့ဒီတော့ကတော့ဖတ်နေကိုရတဲ့လက်တွေ့စာအုပ်လို့တော့လက်တွေ့စာအုပ်လို့လက်တွေ့စာအုပ်သူတို့ရောက်အောင်ကိုလုပ်ပဲဆိုလဲလက်တွေ့စာအုပ်လောက်တာလည်းတစ်ခက်ကြီးပါလက်တွေ့စာအုပ်ကိုသူတို့လက်ထက်ရောက်အောင်လုပ်တာလဲတကယ်တစ်ချက်ကြီးပါလားတော့အဲအခုကျတော့အဲ့စာအုပ်ကတော့လက်ထက်ရောက်ပြီပဲဆိုတော့ဒါတည်းကဒီဘက်တစ်ခါထပ်ပြီးတော့ဖတ်ကြဖို့ရတာတော့ပြောရတော့မို့လားတကယ်ကဖတ်ကြပြီးပြီလို့ဆိုကြတော့သူတို့ရဲ့ပြောသူကတော့အောင်ပြင်သားလို့ပြောကြတယ်ပေါ့ဗျာတော့အဲဒါလေးကိုဒီနေ့သတင်းပြုတ်ပွဲလာဖြစ်တယ်အဲဒါလေးကိုအတိပေးလိုက်တယ်လို့ပြောရပါတော့เนาะအဲ့ဒီတကွအတိပေးမယ်လို့သိကူထားလေးလည်းရှိတယ်ဗျာတော့အဲနောက်တကွသိကူထားလေးလည်းရှိတယ်ဗျာတော့အဲနောက်တကွသိကူထားလေးကိုဆက်ပြောမယ်ဗျာတော့ဒီပထမတကွသိကူထားလေးကတော့ခုလောက်ပြောလို့ရှိရင်လုံလောက်ပါပြီတော့သူတို့အဲ့ဒီစာရင်ဖယင်းကနေပါသူတို့တွေးတယ်ဆိုတာဟာအဲ့ဒီနေရာတွေနဲ့လွတ်လွတ်တွေးလို့ဗျာလွတ်အောင်တွေးလို့ဗျာလွတ်သွားရင်ဆိုတော့ဆက်ခါတော့အဲ့ဒီစာရင်ရနေတာမဟုတ်ဘူးပြန်လည်းမပြန်နိုင်ဘူးဟုတ်ကဲ့အဲ့လိုလေသူ့အထိပယ်ပြည်နေတာဖြစ်တဲ့အတွက်ကတော့သူ့တို့ရဲ့လွဲသွားလို့ရှိရင်ဒါတော့လွဲသွားပြီလို့ပြည်တယ်ပေါ့တော့အဲ့သူ့တို့အုပ်နောက်ထဲကိုသူကဝင်နေတာဖြစ်တဲ့အတွက်သူ့တို့နောက်ထပ်လွဲတစ်ခုဝင်လာပြီဖြစ်လွဲတစ်ခုကိုအဲ့ဒီအုပ်နောက်ထဲကအသိရတယ်ပြောကာထုတ်လိုက်ပြီပေါ့လားအဲ့လွဲလို့မရဘူးလို့သူပြောပါပေါ့တော့အဲ့နောက်တစ်ခုလည်းပြောပါပါနောက်တစ်ခုကတော့ပါလဲလို့ဖြစ်တော့ဗန္ဒလေးလည်းပြောလိုက်ကြတာဒီနေ့နဲ့ပေါ့တော့တရားကြီးပြည်ညာဖို့ပိုင်တယ်ပြည့်နေကြတယ်ဆိုတယ်ပြောကြတာပေါ့နော်အဲပြောကြတာဒီဟာလည်းပဲလွဲတာလည်းလို့တော့ရှိပါဘူးဗျာနော်အဲ့ဒါလို့ရှိဘူးလို့တဲ့တဲ့ပတ်ပတ်ကြီးတဲ့ပတ်တော့အောင်ဆိုတော့ပြောရမှာတော့ပါလဲလို့ရှိတယ်တို့တို့မတရားတွေကိုရှောင်ကြပါလေဗျာနော်မတရားတွေကိုမလုပ်ကြပါဘူးနော်တရားတဲ့ဟာတွေလည်းပဲတို့တို့ရှောင်ကြပါလေဗျာနော်ကိုလို့ရပဲတာကိုကိုလို့ရပဲဝတရားတွေဖြေလုပ်ကြတာကိုတရားရှောင်တယ်ပေါ့နော်မတရားရှောင်တယ်လို့ဆိုတာကကိုယ်မလုပ်ကောင်းတဲ့နေရာတွေကိုရှောင်တာ哦ဒါမတရားတွေကိုရှောင်တာပေါ့
အဲ့ဒါတွေကိုလောက်ကြတယ်စိတ်တရားကိုဆောက်တာရယ်ဗတရားရယ်ဗတရားကိုရှောက်တာရယ်လို့ဆိုတဲ့ဟာလေးဟာပြီးပြီလားလို့ပြောရယ်တရားကိုဆောက်ရုံနဲ့မပြီးဘူးဗျာဗတရားကိုလည်းပဲရှောက်ရုံနဲ့မပြီးဘူးဗျာတော့အဲဘယ်လိုမပြီးတာတော့လို့ဆိုရယ်ဗတရားကိုတော့ရှောက်ပါရဲ့ဟုတ်တော့ဗတရားရှောက်တာနဲ့မပြီးဘူးလို့ဆိုရယ်ဗတရားကိုဘာလို့ရှောက်တာလို့ကြောက်လို့ရှောက်တာသောမောသူတရားဘာရခြင်းလို့ရဖို့ရအတွက်လူကျင်တာအတွက်ဆောင်းတာလားရှောင်းတာလားရှိနေတယ်နော်အဲ့တော့ရှောင်းတာလည်းပဲကိုလူကျင်လို့ဆောင်းရှောင်းနေတာရှိကြရတော့ကိုလူကျင်လို့ဆောင်းရှောင်းနေတာဆိုရှင်အဲ့ဒီရှောင်းတာကတော့အစွန်းနဲ့ရှောင်းတာလို့ပြောကြပါတော့နော်တကယ်လို့ဒါတော့လူကျင်တယ်လူကျင်ပဲလို့လေဒီရှောင်းကျင်ရမယ့်ဟာကိုငါမရှောင်းကျင်ဘူးလို့ဆိုရင်တော့ကြာငါအဲ့ဒီငါလူကျင်တာတော့ရမှာမဟုတ်တော့ဘူးလေတော့ပါအဲအဲ့တော့ငါလူကျင်တာရဖို့အတွက်ဆိုတော့ဒါတော့ရှောင်းမှုရှောင်းမှာဖြစ်မယ်လို့ငါပြောလို့ရှောင်းတာပေါ့ဗျာအဲ့ရှောင်းတာမျိုးတွေရှိတယ်ကြာတော့ဥပမာတစ်ခုပဲအဲကိုကဘိမရနေပြီဘိမရဲတော့တာဘူးကြက်ဘူးဆိုတော့တော့ကြာရဲတော့တယ်လို့ဆိုရှင်ဘိမလည်းပဲအကတိကပြတော့တည်းလှုပ်လာပြီပေါ့ဗျာတော့လှုပ်လာရဲ့ဟာကိုမေမတဲ့ကိုတည်းတော့ရှင်တော့ပြေးမှဖြစ်ပါသူတဲ့သဘောမျိုးနဲ့ပေါ့ဗျာအဲ့လိုဆိုတော့အာရက်ကလည်းပဲသူကပတောက်စီခြင်းမှုဆိုရဲ့အေးဒါချောင်းထိုင်အောင်ပဲကျူးသားတာကောင်းတယ်ရှောင်းမှကောင်းတယ်ချောင်းပြီးဆိုရဲ့ဒါမြတ်စွာဘုရားတရားဖြစ်မလားလို့ပြီးဖြစ်ပြီလို့ထင်ရတာပေါ့တော့ရက်တော့နေရင်တော့လည်းဘုရားတရားနဲ့အပြည့်စုံဘူးလို့မှတ်ရတာပေါ့တော့တကယ်လို့သူကလိန်တတ်တယ်ဆိုရင်လည်းပဲဒီကားတော့အဲလိန်တာကိုသူတို့မကြိုက်ဘူးသူတို့မကြိုက်ရင်သူတို့တရားထုလာလည်းကဘာမှသိရနိုင်ကြမရှိဘူးအဲ့လိုဖြစ်တဲ့အတွက်ကလိန်တာတော့ရှောင်မှဖြစ်ပါအဲဒီလူတွေနဲ့လည်းခင်မင်းဥပမာဖြစ်ပါလို့ဆိုတဲ့အခါကျတော့သူတို့ကခင်မင်းမှုတွေကိုချော့ပြတ်သွားကြလိမ့်မယ်ချော့ပြတ်သွားရင်ငါခံရပါအဲ့လိုငါမခံရအောင်တွေ့ဒါလိန်တာတော့ဖြစ်ချော့မယ်လိန်ကတော့ရှောင်းမယ်ဆိုတော့လိန်ကရှောင်းတာလည်းပဲဘုရားတရားလည်းလိန်ကရှောင်းတာပါတာပဲကတော့အဲ့လိုရှောင်းနိုင်တာနဲ့လည်းပဲဘုရားတရားရောက်ပလာဆိုတော့အဲ့ဒီရှောင်းတာကဘာရှောင်းတာတွေလို့ပြောရင်အာရတိရှောင်းတာလို့ပြောရတယ်နော်အာရတိရှောင်းတယ်လို့ဆိုတာဘုရားတရားမဟုတ်ဘူးဘုရားရဲ့တရားဝိရတိရှောင်းဝိရဒီကိုလည်းကြားဘူးကြတယ်နော်ဝိရဒီဆိုတာဟာတကယ်ကြတော့အဲဘုရားရဲ့ဝိရဒီတရားကိုသုံးပါလို့ပြောတယ်အဲအမားရှာအမားအပြုတ်မှုရှောင်းတာအမားပြောဆိုရှောင်းတာအမားအနေထိုင်ရှောင်းတာအမားအနေထိုင်ကိုရှောင်းတာဥပစာကဟုတ်တော့အဲအဲ့ဒါတွေဆိုရှင်တော့ပြန်ဒါဝိရဒီတရားတွေပဲလို့ထင်တာပေါ့နော်ဟုတ်ဘူးဗျာဝိရဒီတရားအဲ့ဒါဖြစ်တယ်အဲ့ဒါကိုစဉ်းစားရမယ်အဲ့ဒါကိုဘယ်လိုစဉ်းစားရမလဲလို့ဆိုရှင်ရှောင်းတော့ရှောင်းတယ်ရှောင်းတာကကိုယ်လက်သိပ်သွားမှာဆိုရင်လို့ရှောင်းတာကိုယ်ရှောင်းရတဲ့အရာကိုကိုယ်မကြိုက်ဘူးလားဆိုတော့ကိုယ်ရှောင်းရတဲ့အရာကတော့ကြိုက်တယ်ရှောင်းခြင်းဘူးပေါ့ဗျာနော်အဲမရှောင်းခြင်းတဲ့အရာကိုမရှောင်းဘဲနေလို့ရှိရင်ငါလက်သိပ်သွားလိမ့်မယ်အဲ့တော့လက်သိပ်သွားရင်ငါမရတော့ဘူးဖြစ်ပါအဲ့တော့ငါမရတော့တာမဖြစ်အောင်ပြန်စီတော့ငါမရတော့တဲ့လူပြောင်းအဖြစ်မခံနိုင်ဘူးအဲ့လိုစဉ်းစားရမှာကိုယ်တိုင်ကအဲရကျင်နေရတယ်တော့အဲမချောင်းလို့မဖြစ်ဘူးရပေါ့ရှောင်းမှာအဖြစ်မယ်ပေါ့ဒါလို့ဆိုရင်ရှောင်းတာကဒါတိရပေါ့နော်ရှောင်းတာတိရဆိုဒီတိရဝိရဒိဖြစ်မလားဖြစ်ဘူးရတော့ဒီတိရကဘာလို့ဝိရဒိမဖြစ်တာလို့ဆိုတော့အဲ့ဒီတိရရဲ့ရှောင်းစရာအရာကိုကိုယ်မြတ်နိုးနေနော်ဥပမာရက်တော့တဲ့သူဟာရင့်ချောင်းအောင်ပဲဆိုရင်ချောင်းတော့ချောင်းနေဟောပူကြောက်ရောက်နေတယ်ဆိုတော့ရက်ကတော့ဖြစ်ဘူးอ่ะเนาะအဲဒီလိုစဉ်သူဝိရဒိဖြစ်နေတာဆိုတော့ဖြစ်ဘူးဒီရက်ကိုသူကြိုက်နေတာလေဒီရက်ကိုကြိုက်နေပဲတော့ညာပူကြောက်တဲ့ဒီသွားတော့လိုက်လို့ရှင်ပူကြက်ကသူကပူကြရီနောက်တာအာသူကလည်းခံနေရတော့ပဲအဲ့လိုစဉ်တော့လည်းငါလက်တိတ်သွားလိုက်ပဲပေါ့เนาะအဲ့လိုဖြစ်တဲ့ဆိုရင်ဘုရားသာလို့တော့ပြေချောင်းပါပဲဆိုလို့ရှောင်းရှောင်းလို့လို့သူဝိရဒိဖြစ်လာဆိုဖြစ်ဘူးရတော့သူအဲ့ဒီရှောင်းရတာဘာဖြစ်လဲတိရတော့မဟုတ်လားဆိုဟုတ်တယ်အဲ့ဒါဘာတိရလဲဆိုတော့အာရတိတိရလို့ပြောတယ်
ော့နော်အာရဒီရဝိရဒီရဆိုတာတွေကလည်းပါဠိစကားတွေဖြစ်တဲ့အတွက်ဆရာတို့တွေတော့သိကြီးပြန်ချပြီးတော့ကြည့်ရမယ်မဖြစ်ဘူးရနော်အာရဒီစရာပါတော့ဆိုအာရဒီစရာပြောဝိရဝိရဒီစရာပါတော့ဝိရဒီစရာမပြောဘူးဟုတ်နော်အဲ့လိုလေးတော့ဘာသာပြန်လိုက်တာနော်ရတိစရာပြောဝိရအောင်ပြောတာဗျာဝိရတိဖြစ်တော့အဲဝိစရာတားမြစ်တာဆိုရင်ကြာပြောဝိရရဲ့ဆက်ကျင်ပဲဆိုမပြောဝိရတော့ဘူးဆိုဆိုတာပေါ့နော်အဲဝိရတိကမပြောဝိရတော့ဘူးအာရတိဖြစ်တော့ဟောပြောဝိရတယ်ဆိုဆိုတာကြာနော်အာရတိဆိုတာနဲ့အာရမဏဆိုတာနဲ့တိတိကျကျကြာနော်အာရမဏဆိုတာကသူ့သူပြောဝိရအာယုတေဟုအာရမဏတဲ့ခေါ်တာပေါ့လားကြာအာယုနေအာယုနေဆရာတော့တဲ့တိတဲ့ဆရာအာယုနေကိုအာရမဏလို့ပြောတာပေါ့အဲကျဲတိသက်ပြာမဟုတ်တော့ဘူးလို့ရှိတယ်ဆိုတော့ဝိရတိဖြစ်သွားပြီဝိရမဏတိဖြစ်သွားပြီဆိုတော့ကြာတယ်နော်အာရမဏဝိရမဏဟုတ်ပါတော့ဝိရမဏနဲ့အာရမဏလည်းဆက်ကျင်ပဲအာရတိနဲ့ဝိရတိလည်းဆက်ကျင်ပဲဟုတ်ပါတော့အဲ့တော့ဝိရတိဖြစ်ဖို့အတွက်ဆိုရင်ကိုယ်ရှောင်ရတဲ့အရာကိုရှောင်ဖို့အတွက်လိုအပ်တယ်ရှောင်တာဟာဒီလဖြစ်တယ်ဒီဒီလကိုရှောင်လိုက်လို့ရှင်ဖြင့်ဝိရတိဒီလဖြစ်ပြီးလို့ပတ်လို့ကြာပြုတ်တော့နေပြီကလားအဲ့ဒီအာယုကိုကြိုက်နေတတ်ခဲ့တာနဲ့ရှောင်ရတာဖြစ်တဲ့အတွက်ဟုတ်လို့ကြိုက်နေတတ်ခဲ့တာနဲ့ရှောင်ရတာဖြစ်တဲ့အတွက်အဲ့ဒီရှောင်တာကိုတော့အာရတိဒီလာလို့ပြောရမှာတော့အဲ့ဒီအာရတိဒီလာဆိုတာအရိယဒီလာမဟုတ်ဘူးဟုတ်နော်အရိယဒီလာဖြစ်ဖို့ရတာဝိရတိဒီလာပါဖြစ်တာအဲဝိရတိဒီလာကိုသူ့ကိုပူကြည့်တယ်တဘာမှမသိဘူးဗျာနော်တဘာမှမသိဘူးဒီလာတွေထောက်တရားပုံကြီးတွေလည်းဒီလာတွေထောက်တရားပဲဗျာတော့ပုံကြီးတွေ229တိခါဖို့ကိုဘယ်လိုမှတတိယပေါက်မရှိအောင်ထောက်ပြီးတဲ့ပုံကြီးတွေမရှိတာပေါ့ဗျာရှိတာပဲเนาะအဲရှိတာကိုအဲ့ဒါလွယ်သူကအာရတိဒီလာတွေထောက်တရားဗျာဟုတ်လားအဲ့ဒီထောက်ပြရတာကိုပြောတယ်ဟုတ်တော့ဥပမာတော့ပုံကြီးကလေးတစ်ပါးမိဘလေးတယောက်ကိုချစ်မြတ်လို့ရတယ်ဆိုရင်အဲ့ဒီမိဘလေးတယောက်ကိုဖက်ချစ်တယ်ရတယ်အဲ့ဒီလိုချင်တယ်ပေါ့ဗျာနော်။ဒါပဲလို့အာဒီမိမလေးကိုဒီခါလည်းဖက်ဖက်ရရလို့ရနော်။အာအာမတ်တိပါ။အဲ့တော့အာမတ်တိမှာကြောက်လို့သူကနေပြီးကြောက်တာဗျာနော်။တကယ်ကြတော့အာမတ်တိမှာကြောက်လို့ကြောက်တာပေါ့ဗျာ။ဒီအာမတ်တိကဘာဖြစ်လို့လဲ။ဒီအာမတ်တိကတာပြက်နေတာ။အဲတန်တာဘယ်လိုပြက်တယ်လဲ။အော်မင်းတို့ဘုန်းကြီးတွေကွာဒီလိုလုပ်နေတာပဲတဲ့ဆိုမျိုးလို့တန်ခါကိုပြောခံရပြီပေါ့ဗျာ။ဟောအဲ့လိုဖြစ်တဲ့အတွက်ဒါကြောက်တာဆိုတော့သူကနေပြီးတော့အာရတိမှာကြောက်တာနဲ့ရှောင်နေတာဆိုဖြစ်တယ်။သူဒီလားလဲအာရတိဒီလားလဲ။အဲ့ဒီအာယုံကိုပြောင်းဖို့ရပဲ။ကျက်တဲ့သက်ရပဲလို့ပြောကြဆိုတော့ကျက်တဲ့သက်ပြီပဲသူအာရတိမှာကြောက်လို့ဟုတ်လို့သူအာရတိလို့ရှိရင်သူဒုက္ခရောက်လို့အာရတိမှာကြောက်လို့ရှောင်တာဖြစ်တော့အဲ့ဒါတော့အာယုံကအာရတိဖြစ်ပြောပွေရပါဗျာเนาะအဲအာယုကိုသူပြောပွေနေပြီမလို့လည်းပဲအဲ့ဒီအာယုကိုကျူးလို့ပို့ကြတော့အဲသူကတော့မကျူးလို့ပဲတော့ဒီလားဖြစ်နေထောက်တည်လိုက်ဒီလားဖြစ်နေထောက်တည်လိုက်တဲ့ပြင်တော့ဒါဝိရတိဖြစ်ပြီလို့ထင်တာပေါ့ဗျာเนาะဒီလားဖြစ်နေထောက်တည်တာအာရတိဒီလားပဲဟုတ်တော့အာရတိဒီလားဆိုတာထောက်ပြီးတော့ထောက်တည်တယ်ထောက်ပြီးတော့ထောက်ပြီးတဲ့ဟာကိုထောက်တည်တယ်ပေါ့ဗျာထောက်တည်လို့အဲ့ဒီအထောက်ကြီးခံရတဲ့အာယုကိုသူတွဲလာပြီးတော့ကျင့်တဲ့ကျေလံကျင့်သက်နေရသားနဲ့ရက်နေပြီးတော့စောက်ကြည့်လိုက်တဲ့ဒီလားဖြစ်တဲ့အတွက်အဲ့ဒီဒီလားတော့အာရတိဒီလားလို့ပြောရမှာတော့အာရတိဒီလားလောကီဒီလားပဲဗျာနော်လောကုတ္တရာဒီလားမဟုတ်ဘူးပြောပြောစင်တော့မိဒီဝပတိဝတာဒီလားမဟုတ်ဘူးလို့ဆိုလို့ဆိုတာပေါ့ဗျာနော်မိဒီဝပတိဝတာဒီလားမဟုတ်တဲ့အတွက်မာဒီလားတော့မွေးလို့ရှိရဲ့ကာမဒီလားလည်းဖြစ်နိုင်တယ်ယူပါယူပါဒီလားလည်းဖြစ်နိုင်တယ်ကာမတိလရဲ့ယူပါယူပါတိလရဲ့ဆိုတာကြာဒိဋ္ဌိပတိပဒါမရောက်သေးတဲ့အစုံမြင့်နေပေါ့လားယူပါနဲ့အာယူပါဆရာဒီမိဒ္ဓိပတိပဒါရဲ့အစုံစစောကာမကုသိုလ်နဲ့အကုသိုလ်တွေကဒီမိဒ္ဓိပတိပဒါရဲ့နောက်ထပ်အစုံစစောဟုတ်တော့လားဒါအောက်ဆုံးနဲ့ထက်ဆုံးဆိုကြပါဆိုကြာကာမတိလတွေကအောက်ဆုံးအဲယူပါယူပါတိလတွေကထက်ဆုံးဥပါတိချုပ်ပါတက်လေလေရှိကလေးလေးရှုပဲပတိစိတ်တယ်ပတိစိတ်တယ်ဆိုလို့ရှိရင်ကျုပ်ဒီလိုက်ရဆရာကြီးကပြောတယ်ကျုပ်သုံးခါရတယ်အဲခင်ဗျားလည်းဗျာလို့ခုဒီပတိကလည်းစိတ်နေရာသိတော့ဝင်လာလို့ဆိုတော့ဘာလို့ဘုသိကတော့ဆိုတော့ဒီလားအောင်းလို့ပေါ့ဗျာ
เออคุณเนี่ยป้าไล่ด่าเปล่าหรือทีละเป็ดนี่แหละหาอีกทีละก้องไล่ออกแล้วล่ะแล้วทีละเป็ดด่าหรือเนี่ยปริเนทีละเป็ดกูเป็ดเออไอ้เจ้าของเนี่ยเราดูแต่ด่าเปล่าตู้ด้วยนานนี่ตุ๊บีอ่ะทีละเชิญลูกแกตู้เบียพุ่งเจ้ามาเนี่ยแล้วตัวทีละเชิญแล้วล่ะเนาะนานนี่ตุ๊บีอ่ะทีละเชิญแล้วล่ะกูอแท้80ขึ้นไปเดี๋ยวจะด่าไปว่าได้ใช่ป่ะกูนี่ตุ๊บีอ่ะทีละอะไรเข้าดีเนี่ยที่ตรงนั้นก็เนี่ยดีอ่ะดูแต่ปู่ย่าเพราะรู้ไม่ดูแต่ด่าลงก็เจอว่าไอ้ตัวไอ้ที่เรามาเยอะแท้ไปหมดตะแกได้ส่วนเนาะตัวอารณีทีละลงวิริติทีละไม่รู้หรอกเปล่าวิริมาปฏิปทาแรกทีละขึ้นเนี่ยไม่มีชื่อเช่นเนี่ยปาไว้ได้ปาตากรรมนะอาชีวะเนี่ยทีละขึ้นเนี่ยคือไอ้ทีละนี่เข้าดีเนาะไอ้ทีละเนี่ยไม่ดูแต่ไม่รู้ไม่เอาทีละปริภาวิตาสมาธิคือทีละโหว่าเนี่ยไล่สมาธิขึ้นน่ะคือบอกเนาะสมาธิปริภาวิตาปัญญาคือไอ้สมาธินี่คว้าไล่ได้เนี่ยแหละเว้ยไอ้สมาธิได้ไม่ได้คือปัญญาขึ้นน่ะปัญญาขึ้นล่ะทีละหลุดออกเออทีละหลุดออกไปอ่ะเว้ยไอ้ทีละโหปฐมชอบดีลงกระเนี่ยวิริติขึ้นออกกูเนี่ยทีละชอบดีกันขึ้นแต่อายุหาရှိတယ်ဟုတ်လားဗျာအာယုံရှိတာပေါ့အဲ့ဒီအာယုံဟာစိတ်နဲ့ဆရာကိုဟုတ်ကြိုက်ဖို့မတဲ့ဘယ်ကြိုက်မဖြစ်တတ်ဘူးဘယ်ကြိုက်မနစ်သက်တဲ့စိတ်ကကိုမွေးမွေးပြီးတော့ကိုဒီဒီလာကိုဆောက်တည်ပါဥပါတို့သူများပြည်ကြီးကိုရတယ်မကိုချင်ဘူးမကိုရနဲ့နေကြတဲ့လူတွေအများကြီးရှိတယ်ဘာလို့လဲလို့ဆိုတော့သာသီခါမှာကြောက်လို့ခိုးလို့ရတဲ့ဟာကတော့မကောင်းတာမဟုတ်ဘူးလို့ဒီလိုထင်နေပေါ့နော်အဲခိုးလို့ရတဲ့ဟာကတော့ကောင်းတာပဲအောင်တဲ့ဟာဖြစ်တဲ့အတွက်ကိုလိုရတာတော့လကားရတာဖြစ်တဲ့မဘောပါတော့မဘောပြီပဲအဲ့ဒီမဘောတဲ့ဟာအတွက်တော့ကြာဒါရမသိထောက်ကြရင်ကြာပါမယ်ဒါပြီးတော့လည်းမျက်နာမှာပေါ့အဲ့မျက်နာမှာကြောက်လို့ဒါကိုတော်ကိုရှောက်တာတော့အာရတိပြရမယ်တော့ကိုလိုရတဲ့ပြည်စီကိုသူမမတ်တာမဟုတ်ဘူးဟုတ်တော့လိန်လို့ရတဲ့အောင်မြင်သွားတဲ့ဖြစ်ရကိုမမတ်တာမဟုတ်ဘူးဟုတ်တော့အဲအဲ့လိုလေနာကိုလည်းသူရှောက်တယ်ကိုရာကိုလည်းရှောက်တယ်ဟုတ်နော်ပတ္တာစင်တော့မပြောနဲ့တော့သူရှောက်တယ်ရှောက်တာဘာလို့လဲဆိုသူ့ကြည့်လိုက်ပါသူ့ရင်လို့ဒါကာမနဲ့လဲတော့မဟုတ်လည်းပဲသတ်မဲ့လူခိုးမဲ့လူလိမ်မဲ့လူဒါကိုယ်တိုင်ကိုယ်ဟာရှိတာမှမဟုတ်ပဲသူကလည်းရှိတာမှမဟုတ်ပဲဘာလို့ငါခိုးနေပါလို့ဘာလို့လိမ်နေပါလို့ဘာလို့သတ်နေပါလို့ဆိုပြီးတော့ကိုရာတတ်တာလိမ်တာရှောက်တာလဲအဲ့ဒါကတော့အတ္တကိလေသာပေါ့နော်ပြောလို့စင်တော့ကာမဒုက္ခလိကညောကဆိုတဲ့စကားပါဠိစကားဖြစ်နေတဲ့ဆိုရင်အဲ့ဒါကြီးကအတိနဲ့နဲ့ထက်တာအတိပြန်ပြန်လေးထက်လာအောင်ပဲဒီကလေးလေးကိုပတ်ဆိုင်ကြတယ်တကူကောင်းလို့တာလို့ပါခဲ့လို့ရကာမဒုက္ခလိကညောကဆိုတာပါတယ်လေတကူကောင်းလို့တာအတ္တကိလေသာညောကဆိုတာလေအတ္တရုပ်ကိလေသာရောညောကရောဒါကလည်းပဲပါဠိတော်လေးရှုပ်နေတာဆိုတော့ဘယ်ဘုံကြီးမှဘာသာမပြတ်တာပြန်တော့အဲ့ဒါလည်းပဲခင်ဗျားတို့ကတူတော့ဘာလို့လေးဒါလည်းပတ်ထားတယ်ဘုရားလုပ်တာလို့အတ္တကိလေသာဆိုတာပဲပါတယ်လို့ဟုတ်တယ်အတ္တကိလေသာဆိုတာဆက်လျော်လေးရှုနေပြီဆိုတော့ဗျာဆက်လျော်လေးရှုနေပြီဆိုတာရှိတယ်လို့ဖတ်လို့ရသေးလားဟုတ်တော့အဲ့လိုကငါမရှိဘူးလို့ဖတ်ပြန်တော့ငါမရှိဘူးဆိုကိုပြက်ပလားပြက်သေးဘူးလားငါမှမရှိတော့ဘူးဆိုရင်ပြက်ပြီပေါ့ဗျာတော့အဲ့တော့အတ္တကိလေသာလုပ်တာဆိုတာတကူပြက်လုပ်တာကာမတုခံလေးကနိရောဓဆိုတာဘယ်ဟာကြိုက်တာဘယ်ဟာမကြိုက်တာလေးနဲ့ကိုယ်ရဲ့တိကျဒီဖက်ပနေနဲ့ဟုတ်လားကြားတယ်ဗျာတော့တကူကောင်းလုံကအားပြပြတကူကောင်းတဲ့ပဲသူသင်စားတယ်လို့ကဟာအာမတုခံလေးကပြောတာလုံကပဲတကူကောင်းတဲ့ပဲသွားနေပြီးတော့ကိုယ်ဓာလက်ချောင်းနေချောင်းပဲဘာလို့ဆိုတကူကောင်းငါတကူကောင်းနေတာတော့ကြာကကိုယ်လုံပြီးသွားတယ်တော့ကြာကထောင်ကြရဲ့ကထောင်ကြတော့ဗျာဆိုတော့သူ့ကိုဒီပြတ်မှာတွေးနေတာသူကောင်းနေတာဆိုတဲ့ကြာတော့အဲအဲ့ဒါတကူကောင်းလုံကပြောတယ်ပဲဒါအာရတိကြီးလားအဲတကူပြက်လုပ်ငန်းနဲ့တကူပြက်အမြင်နဲ့ဒီရှောင်းတာတွေကိုရှောင်းတာလည်းပဲအဲ့ဒါလည်းပဲအဲဒါဟုတ်တယ်မဲ့တော့ဒီ RD ဒီလာအဲ့တော့ RD ဒီလာနဲ့ဝိရဒီဒီလာကိုအဲဒီကနေ့ကိုယ်အောင်တကယ်ကိုယ်ပြေးလိုက်တာပါဗျာတော့ဒါလေးကိုဒီဒီလာတွေကိုအဲဒီလာတွေဆိုတာသူထိသိရတာလေးပေါ့တော့ကိုထိသိတောက်ပြရတာလေးတွေကိုဘာအတွက်ထိသိတာလို့ဘာအတွက်တောက်ပြရတာလို့ရှိရဲ့လွတ်လပ်ဖို့အတွက်ဒီလွတ်လပ်ဖို့ဆက်ဆောင်ပြတာအဲဒါကိုငါလိမ်ပြမလိမ်ရလို့ရှိရလွတ်လပ်ပါမလား
อ้าวกูเดียวกูไอ้มาลุ้นละป่ะล่ะเป็นลุ้นลุ้นละได้วิริติมีละเนี่ยลงไหลรู้สิอ๋อไม่กูได้ด้วยบาผิดเลยเล่นได้ด้วยบาผิดเลยรู้สายโตไอ้ไอ้อายุบ่ป่ะตัวนี้ภิกษุอตรุกเนี่ยแม่ดอมเมมอนี่แหละไอ้เมมอน่ะมันไปแค่บีดีล่ะถ้าถ้ามันเมมอรอไอ้อายุก็แกยาวบ่รู้ดอกเออไอ้หลุမျိုးหลุใส่กูเนี่ยตัวดีละเข้าดีไล่ได้ครั้งเนี่ยตุดีละกับวิริติดีละဖြစ်အဲ့ဒီဝိရဒီတိလာဖြစ်နေတော့အဲ့ဒီလိုမျိုးလို့တိလာဆိုတာကအလေးထားတယ်ကတော့အလေးအကျင့်လည်းပြောရတော့ရမှာပေါ့နော်အဲ့ဒီအလေးအကျင့်လို့လို့ရှင်ဒီအလေးအကျင့်ကဟောသူတတ်တာပါတော့ဘာဖြစ်ဖြစ်လို့ဆိုတာလေးကျင့်လိုက်ရင်တတ်တယ်မဟုတ်လားဗျာအခုလည်းပဲကျွတ်တော့လည်းပဲဝိရဒီတိလာကိုလေးကျင့်ပါတော့ဗျာဝိရဒီတိလာလေးကျင့်ရင်ကျွတ်တော့ဒီကပြတ်လာပါဗျာဟောလို့ဆိုတော့ကျွတ်တော့ဒီတိလာပြတ်ဖြစ်တယ်အဲဝါစာလည်းလိန်ပေါက်ပြောကျင်တာဒီဆဲဆူပေါက်နားပြီးပြောကျင်တာဒီအဲကမ္မတလည်းပဲကိုကျင်တာဆိုးကျင်တာတတ်ကျင်တာဖြတ်ကျင်တာဒီဟုတ်တော့လားနော်အာဇီဝဆိုရင်လည်းပဲမျက်နှာပြက်ကျင်တာဒီဟုတ်လားအဲမျက်နှာညူကျင်တာဒီအဲအာဇီဝတွေပဲဟုတ်လားဒီဝါစာရိကမ္မတရဲ့အာဇီဝရာသူ့ဘာသာသူဖြစ်တာမဟုတ်ဘူးဗျာအဲ့တော့ရုပ်တယ်ဟုတ်လားမျက်နှာပြက်တယ်ဆိုတာလေရုပ်ပြက်သွားတာပဲဗျာနော်အဲလက်ကနေပြီးတော့တခါတည်းတက်လိုက်တယ်လို့အဲရိုက်လိုက်တယ်လို့ခါလဲလက်ရုပ်ပြတ်ရုပ်ပြတ်သွားတာပဲနော်ပြတ်သွားတယ်ပြီးတော့နှုတ်ကတည်းပြီးတော့ဆဲလိုက်တယ်လို့နောက်လိုက်တယ်လို့ခါလဲဒါလည်းရုပ်ပဲပေါ့လားဗျာအဲဝါစာရိကမ္မတရိအာဇီဝရိလို့ဆိုတယ်ဒိဋ္ဌာကောက်တာရိဆဲတာသူရာရိရိုက်တာပုတ်တာရိသတ္တကတာရိညံ့တာပြက်တာရိကိုလက်အာပါတိပြက်တာရိဒါတွေကပြောလို့ဆိုတော့ဒါတွေနေပဲပေါ့လားအဲဒီလားပြက်တယ်ရုပ်တယ်ပဲပေါ့တော့အဲ့ဒီယုတ်တွေကဘာလို့ဖြစ်တာလဲဟုတ်လားဘာလို့ဖြစ်တာလဲဆိုရင်သူ့စိတ်တွေထလာဖြစ်တာဘာလို့ဖြစ်တာလဲစိတ်ပထရင်ဖြစ်ပါလားဖြစ်ပါဘူးစိတ်ကထတဲ့အခါကျတော့စိတ်ထပြီဆိုရင်ဟောမျက်နှာကပြက်လာပြီဟုတ်ပါဘူးမျက်နှာပြက်လာရတဲ့ပုံကပဲねလက်ကလည်းတောက်လာပြီနော်ပြက်လာပြီပြုတ်ရရမရှိတော့ဗျာတော့အဲ့ပါးစပ်ကလည်းပဲတခါတည်းချွတ်ချွတ်ပိန်ပိန်ကဖြစ်ဖတ်လို့ကိုမရဘူးခါကလေเออหอกนี่หอกแห่นี่เนี่ยหอกนี่หอกงานนี่เนี่ยตัดลาแล้วล่ะอีเอ้อน่ะถ้าไส้ถ่านนี่ไอ้ไส้ถ่านน่ะเราติดออกล้อเนาะไส้ถ่านน่ะติดออกล้อป่ะกูอ่ะวิริติติยะบ่หลุดได้ขนาดแล้วไส้ถ่านน่ะกูติถูกป่ะเนาะเออไส้ถ่านน่ะติดอ่ะเนาะแบบนั้นไอ้ไส้ถ่านพวกเนี่ยติดโน้อ่ะไอ้ก็อะยินโน้ล่ะอะยินโน้ล่ะนี่โน้ซะเลยอ่ะนี่นอกจากถ่านน่ะအလာတော့ဝါရမဖြစ်လာလို့တဲ့အခါကျတော့တတိဖြစ်ကြော်လဲတော့အမိဋ္ဌတတိနဲ့မိဋ္ဌဝါရမတွေဖြစ်လို့မလို့မိဋ္ဌအာဇီဝနဲ့မိဋ္ဌကမ္မတာမိဋ္ဌဝါစာတွေဖြစ်တာဗျာတော့အဲ့လိုဆိုတဲ့အခါကျတော့တကယ်လို့သာကျုပ်တို့ဟာအာယုံကိုအဲသူအပြည့်အာသူရှောက်ရှားမဲ့အာယုံကြီးပါဒီအာယုံကတော့သူလုံးကိုမလို့အောင်ပဲအာယုံလို့ဆိုတာသိပြီဆိုတော့ဗျာဥပမာတော့နာဘဘိုးရှိတယ်နာဘဘိုးကျူပြရလို့ကနဘဘူးကြိုက်တာပေါ့နော်နဘဘူးမကြိုက်တဲ့တူတဲ့သူလို့ရှိဘူးရနော်ဘာလို့လဲဆိုတော့ तू ကလည်းကောင်းတာ ਉਹ तू ကအနေကိုပေါပါပြီးတော့တခါတည်းကြီးလင်သွားတော့တာဆိုတဲ့ခါကျအဲ့လိုကောင်းတဲ့ခါကျတော့ဒီနဘဘူးကိုကြိုက်တော့တာညတော့အဲ့နဘဘူးကြိုက်ပြီးပြတော့အဲ့ဒီအာယုံကိုဖြတ်တော့ဖြတ်တယ်ကိုဘက်ကမရှိလို့ဘူးလို့ဖြတ်တာနဘဘူးလည်းကိုဘိဘကနေပြီးတော့မကြည်နဲ့လို့ဖြတ်တာကိုဘိဘကနေပြီးတော့လက်မခံလို့ဖြတ်တာအဲ့လိုမျိုးလိုဖြတ်တာကြတော့ तू ကအဲ့ဒီအာယုံကိုကြိုက်နေတယ်ဆက်တာဆိုတော့အာရတိဒီလာပေါ့လားဗျာအဲ့လိုအာရတိဒီလာဖြစ်နေမှာတော့ဒီဝါရမကိုမိစ္ဆာဝါရမကိုတိဟောမိစ္ဆာဝါရမနဲ့မိစ္ဆာတိဖြစ်လာခုနတကယ်လို့ဝိရတိဒီလာလုံးလိုက်ရယ်ဝိရတိဒီလာကအဲ့ဒီအာယုံကိုဘယ်လိုချောက်ကိုချောက်ပါဗျာအဲ့ဒီအာယုံကတော့မတွေ့နေရတော့ပတ်သက်လို့ကိုဖြစ်ဘူးဗျာတို့ဒုက္ခကိုပေးတာပဲလို့သိတဲ့အခါကျတော့อ๋อตัวนี่ก็ไอ้ถ่าล่ะเนี่ยว่าไอ้อะไรเนี่ยทําเองแล้วเปาะบ้าตัวหรอล่ะพี่ก็ไอ้โน้ด่าแล้วแหละไอ้หลุမျိုးโน้ถ่าจริงไอ้โน้ด่าแล้วแหละแล้วโน้ด่าแล้วไอ้ถ่าล่ะแล้วไอ้เว้ยเนาะแล้วตะคาตุ้ยด่าแล้วไอ้ไอ้เว้ยเปียเนาะไอ้เราตุ้ยเองโน้มาเว้ยโน้เองถ่ามาเว้ยตุ้ยเนี่ยโน้เลยถ่าเลยทีนี้พวกอ่ะทีสมาธิดีเนี่ยเนาะไอ้โน้ด่าเนี่ยไอ้ไส้ถ่าล่ะเยโอ้ไอ้อะไรอ่ะสมาธิเนี่ยดิเว้ยเนี่ยเนาะไม่ใช่สมาธิดิเว้ยเนี่ยเนาะเอ๊ะบาบิโล
အဲသိကတည်းကကူရတာလေလို့ပြောလို့ရှိရဲ့ကိုမြင်ထားလို့ကူရတာကိုမြင်ထားလို့ကူရတာအဲ့မြင်ထားတဲ့အရာဘာလို့မြင်တာလို့သူကရင်တော့အဲ့ဒါကြီးလို့ကူထားလို့အဲ့ဒီဟာတွေကိုသွေးမြားနေဝိညာဉ်နေပြီးတော့အမြင်တာဖြစ်တာပေါ့လားဗျာမြင်လို့အဲလုံကူးလို့သွေးမြည်တယ်သွေးမြည်လို့အဲ့ဒီသွေးရာတွေကိုပုံပေါ်ကြည့်လိုက်တော့ထင်းလာတာကိုမြင်တယ်လို့ပြောရတာပေါ့နော်ချင်းမြင်တယ်လို့ပြောရတာပေါ့ချင်းမြင်လာတဲ့ဟာကိုအဲ့လိုကလေးနဲ့တော့အားမရဘူးဟာဆိုပြီးတော့ဒါတိတ်တယ်ကိုဖြည့်ကြည့်လိုက်ဥပ္ပယ်တော့ဟောဒါသာဝင်လိုက်တာလို့ခေါ်တာပေါ့နော်ဒါမိခါစာပေါ့ဗျာအဲ့ဒီသာဝင်လိုက်ရာနေပြီးတော့နိုးတယ်လို့ထတယ်လို့ဆိုတော့တတိတွေနဲ့ဘာမှမဖြစ်ပြန်ပြီးတော့လားဗျာနော်အဲ့လိုဖြစ်တဲ့အခါကျတော့အဲ့ဒါဘာဖြစ်တာလို့ပြောလို့ရှိရင်မိခါဖြစ်တာဒါဘာလို့မိခါဖြစ်တာလို့ဆိုသူရှောင်တော့ရှောင်တယ်သူရှောင်တာကအဲခုနကပြောခဲ့တယ်သူကြိုက်နေတဲ့ရာနဲ့ရှောင်တာဖြစ်တယ်ဆိုတော့ကျက်တဲ့တည်းသားနဲ့ရှောင်တာတော့မရဘူး။ရှောင်လို့မရဘူးလို့သူပြောပါတော့။အဲကျက်တဲ့တာကိုမဟုတ်ဘူးလို့ဆိုရဲဝိရတိအာယုပေါ့ဗျာ။အာယုကဝိရတိလို့ပါပဲနော်။သူရှောင်မဲ့အရာကိုဝိရတိဖြစ်အောင်ကြည့်ရ။ကြည့်ရ။သူရှောင်မဲ့အာယုကိုဝိရတိဖြစ်အောင်ကြင့်ပြီးလို့ဆိုရင်ကတော့အဲသူရှောင်တဲ့အတွက်အဲသူကထတဲ့စိတ်တွေကိုလည်းသူကနှိမ်နှင်းနိုင်သွားတယ်။အဲဒိုးတဲ့စိတ်ကိုလည်းနှိမ်နှင်းနိုင်ထားသွားတယ်။သိတဲ့တွေကူးတဲ့ချိန်တွေကိုလည်းပဲနှိမ့်နေနိုင်သွားတယ်ဗျာ။ဩဒါနေပွားလာပြီ။လောကုတ္တရာဒါနေပွားလာပြီလို့ပြောကြလို့နော်။အဲ့ဒီလောကုတ္တရာဒါနေပွားလာတဲ့အခါကျတော့ဩဘိက္ခာပညာလည်းပဲဘိက္ခာဒိဋ္ဌိလည်းပဲမဖြစ်တော့ဘူး။ဩဘိက္ခာသင်္ကပ္ပလည်းမဖြစ်တော့ဘူးလို့ဆိုတဲ့အခါကျတော့ဩအတွေးနဲ့အမြင်လည်းပဲအတွေးပါလည်းမဖြစ်တော့ဘူး။မြင်ပါလည်းမဖြစ်တော့ဘူး။အတွေးပါအမြင်ပါမဖြစ်တော့ဘူးဆိုမှတော့ဒီဝိရဒိကတခါတည်းကိုကိုယ်ပိုင်ဖြစ်သွားတော့ကိုယ်အလေးအောင်မြင်သွားတော့တာပြောကြဆိုတော့အဲ့လိုဆိုတော့ဝိရဒိပီလာတာလုံးရင်ဘယ်သူဖြစ်ဖြစ်ဒါအောင်မြင်မှာပါလို့ပြောရမယ်နော်ဝိရဒိပီလာကိုအပြောက်ခံရတယ်တို့ကမင်္ဂလာတုတ်တံကတော့ပြင်တယ်ဗျာနော်အာရတိရဲ့ဝိရဒိရဲ့နော်အာရတိသဝိသာချောင်းကြားခြင်းဒီ၎င်းတယ်ဝိဝေးချောင်းတာကိုအာရတိရာယုံနဲ့မတွေ့အောင်ဆောက်တာပေါ့ဗျာဝိရဒိတာအထူးသဖြင့်ဆောက်ကြံခြင်းတွေတော့ဟုတ်တယ်။ဟောဝိရဒိရဲ့အနဲ့လည်းပေါ်အောင်မလုပ်နိုင်ဘူးဗျာနော်။အာရတိနဲ့လည်းပေါ်အောင်မလုပ်နိုင်ဘူး။သူ့ဘာသာသူဆက်လျော်လျရှုနေလို့ပေါ့လို့ကိုယ်တရားလေးများနဲ့ဝေးနေတာပေါ့ဗျာ။ဒါဆိုတော့အာရတိဒီလားဖြစ်နေတာဗျာနော်။အပတိတိတ်နေလို့မအားလို့ဘူးလို့ကိုယ်တရားတို့လေးများတို့သူ့တရားတို့ပေါက်တရားတို့ဆိုတဲ့ဟာတွေကိုသူအာယုံမရောက်တာဖြစ်တယ်ဆိုရဲကိုယ်ကတော့မဆိုဘူး။ဟောဘူးမလေးဘူးဆိုရင်ဒါရအာရတိပီလာတွေပေါ့လား။အဲ့တော့ဒီအာရတိပီလာကဖြစ်နေလို့ကတော့ဘယ်တော့မှမတွေ့တဲ့ဘူးဗျာ။ဟုတ်တော့အနည်း80လောက်ဆောက်ပြီးထားလဲတွေ့တဲ့ဘူးဗျာ။တကယ်လို့သာဝိရတိပီလာကိုသာဆောက်ကြည့်ရင်တော့တွေ့တတ်ပါပါလို့ပြောရမယ်နော်။အဲ့တော့အာရတိပီလာနဲ့ဝိရတိပီလာကိုကုသပြောတဲ့အားတွေကချုပ်ခွေးမသွားအောင်လို့ချင်တာ။ဘာမှမလဲဆိုတော့အာယုကျုပ်တို့ကျူးလွန်ကျင်ကြတဲ့အာယုံကိုဟောတကယ်များနိုးကြလားတကယ်များနိုးကြဟုတ်ဘူးလားလို့တွေးလို့တာဟုတ်များနိုးကြလို့တွေးဟာရဲ့သူရှောင်ပေမဲ့အာရတိဒီလားဖြစ်တယ်ရှောင်တာကတော့ဒီလားဟုတ်အဲ့ဒီဒီရှောင်တာဒီလားလို့ဆိုတော့ဟိုကအာယုံကများနိုးကြအာယုံပဲတော့အဒီဒီလားပဲဝိရတိဒီလားဆိုရင်ဒီလားရှောင်တာဝိရတိကဟိုအာယုံကိုယုံမွေးကြဟုတ်ဘူးကအာယုံကသိပြန်ကြတော့တဲ့အာယုံပဲအဲ့လိုမျိုးလို့တည်ပြီးမှအဲ့ဒီအာယုံကိုချောက်တာဆိုတာဝိရဒိတိလားပဲအဲ့ဒီလိုမျိုးလို့အာဒါမျက်နှာစရာမဟုတ်တဲ့အာယုံပဲလို့တည်တဲ့ဒီလားကိုရတဲ့ပြောမပြတော့ပြီးတဲ့ဒီလားဆောက်ပြီးထားတယ်ဆိုရင်ဒီဒီလားတိုးတက်ပြီလားဒီဒီလားတိုးတက်တာနောက်ဆုံးဝိတ္တပြေးကြတဲ့ခါကျတော့ဟောဒီအရိယဘက်ကြီးအကုန်လုံးသူပေါက်တာသူပေါက်သွားပြီဆိုရင်သူအရိယဖြစ်မှာပဲပေါ့လားဗျာတော့အဲ့ဒီလိုမျိုးလို့အရိယဖြစ်နေအောင်ဆိုရဲတိလာရဲ့တဘို့ကိုဟောတိလာဟောဒီထားခါရတဲ့အာယုဟာတကယ်ပဲမြတ်လို့ပြလားတကယ်မြတ်လို့ပြမရှိလို့ဘယ်လိုပဲနဲ့နေရတာလားဒါလေးကိုသိပြီးကြလားတကယ်ကိုမြတ်လို့ပြမဟုတ်ဘူးလူကြောက်ချတဲ့သိနေဒီကြောက်ခဲ့တာလို့ပြောရှင်ကတော့ဒါတော့အာတိတိလာပဲတော့သူကြောက်ချတဲ့အာယုကဒါဒီအာယုကကြောက်ချတဲ့အာယုပဲလို့သိချာသိထားပြီဆိုတော့သူရှောင်လဲရှောင်တယ်သူရအာယုကိုလည်းပဲဝိရတိဖြစ်နေတယ်ဆိုတော့ဒီတိလာကတော့တကယ်ကိုအရိယာတိလာပဲပေါ့နော်
အဲ့လိုဝိရတိဒီရဖြစ်တဲ့အောင်အဲ့ဒီအာယုံပေါ်မှာမြင်တတ်ဖို့ရတဲ့ကတော့ဟိုတပတ်ဆက်ကြရဲခုနပြောခဲ့တဲ့အစောနှစ်ပါးပေါ့နော်တကူကောင်းစိတ်ဓာတ်နဲ့လည်းပဲအာယုံကိုမကြည့်နဲ့တကူပြက်စိတ်ဓာတ်နဲ့လည်းအာယုံကိုမကြည့်နဲ့တကူပြက်စိတ်ဓာတ်နဲ့အာယုံကိုကြည့်လို့ရှိရဲ့အာယုံကတကူကပြက်နေတာဟုတ်လားအာယုံကနေပြီးတော့အဲမေမောစရာတို့ဘာလို့ဆိုမကြည့်လဲဆိုတကူပြက်ဖို့လို့မကြည့်တာတကူကောင်းကတော့အေးငါအဲ့ဒါကြီးပြီနေတိုက်ပြီးဟာတယ်ဆိုတော့ပြီနေအောင်ဒါအဲ့လိုမျိုးလို့နဲ့ဒါအာရတိဝိရတိကိုဒါကျွတ်လာနေလို့ပြောင်းတော့ပဲလို့ဆိုဆိုတာပေါ့နော်အာတိတဝိဇာချောင်းကျင်းနေတဲ့လောက်ကမဟုတ်ဘူးဟုတ်နော်ဝိရတိတာသူသည်ချောင်းကျင်းနေတဲ့လောက်ကမဟုတ်ဘူးဝိရတိတာအာယုံမဟုတ်တာကိုကောင်းတဲ့အာယုံမဟုတ်တာကိုကောင်းတဲ့မဟုတ်ဘူးအာယုံမဟုတ်ဘဲပြီးပြီးချောင်းကျင်းတာဝိရတိအဲဘကောင်းတဲ့အာယုကိုကောင်းတဲ့အာယုကိုထင်ရှားပြီးတာလားဆောက်တင်တာကအာရတိဟုတ်ကဲ့အဲ့လိုလေးပြောပါမယ်နော်အဲ့အဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဒီတိလာကိုဝိရတိတိလာဖြစ်အောင်အတွက်ဝိရတိတိလာအသောက်ပြီးခံရတဲ့အာယုကိုသိသိပါပေါ့နော်ပြောဖို့ပဲကျုပ်ငယ်ငယ်ကပတိမသိဘူးလို့ပတိလည်းမရှိဘူးလို့ကိုရင်တော့လည်းမရှိဘူးဥသိကြောလည်းမရှိဘူးတော့ဖြစ်တော့လည်းမရှိဘူးဟုတ်တော့အဲ့လိုပတိမသိတာတော့အဲ့ဘာလို့ပါလို့ပါလို့အာယုကတိပါမတိတာကြီးဘူးပြန်တော့သမေးသားတဲ့အခါမှာတိပတ္တကာယတဒီကုကာယကြီးကိုသိတိရာတည်နေဖို့ရအတွက်အဘိဓမ္မာတာသံကိုပတိပေဝါမိပြောပါရည်လေဒီကုကာယတည်နေဖို့အတွက်ဒီသံကိုပြီးဝဲတာလို့ပြောတော့ဒါတိရပါလို့ပြောသူတကယ်ကိုအကြောင်းမှန်ကိုသိခဲ့တာပေါ့လားဗျာယပနာယဒီကုကာယမျှတနေဖို့ရအတွက်ဘိဓမ္မာတာသံကိုပတိပေဝါမိပြီးဝဲပါရည်အော်ဒီကူကမျက်မှတ်ထားတာလေးနေနိုင်ကိုရအတွက်ဒီမင်းသားရတာလို့မင်းသားချင်းအကြောင်းမှန်ပေါ့ဗျာနော်ဘိုးဒါဝရောက်ချင်းပတိမသိလို့ချင်းနောက်ဘဝကြလို့ချင်းပြေးပြေးကြရတယ်ဖြစ်နေတိတ်ပဲနောက်ဘဝပြေးမပြေးရအောင်တရားနေပြီးတော့ပတိသိကပဲဆိုပြီးတော့အဲဒီတရားပတိကရာဟုတ်တရားပတိကရာနဲ့ရုပ်ပြီးပြလာတာဒါတော့ဘယ်လိုမှမပေါက်မြောက်တော့ရှိမကူတော့ဘူးလို့ပြောရမှာပေါ့နော်အဲကြောင့်အရိယာဘယ်တော့မှမဖြစ်ဘူးလို့ပြောကြတယ်အဲဝိရတိတိလကိုမတိရဲ့အတွက်ဝိရတိတိလဖြစ်အောင်မလုပ်နိုင်ကြလို့သူပြောပါတော့။ကဲဒါလို့သူညို့ပြောတာအချက်တစ်ချက်တော့ပြည့်စုံသွားပြီလို့သူပြောရပါတယ်နော်။ပထမတစ်ချက်ကမဟာဗုဒ္ဓကကိုဒီနေ့တစ်ပုဒ်ပြည့်ပြည့်တစ်ပုဒ်ပြည့်ပြည့်ပြုလို့ရဲ့ဒီပြည့်စုံပါကမ္မဝါဒဘုရားဝါဒလုပ်နေတဲ့ဆင်းရရှိကိုတဲ့အနေနဲ့ဖတ်ကြပါလို့။ရရှိကိုချိန်ကြမှာဖတ်ရမယ်လို့ဆိုတာမဟုတ်ပါဘူး။ဘုရားနဲ့နေချိန်ဖတ်ပါကိုအားတဲ့ချိန်ကိုဖတ်ပါနဲ့ဟုတ်နော်အဲအဲ့လိုဖတ်ပါလို့ဖတ်တာဒီလိုလေနေတယ်နေတယ်ဘုရားနဲ့ငါနဲ့သွားတာကြည့်ရယ်ဘုရားတရားကသွားနာတယ်လို့ပြောရမှာပေါ့နော်အဲဘုရားနဲ့ငါနဲ့သွားတာကြည့်ပြီးလို့ရှိတော့ဘုရားဟောတဲ့တရားတွေလည်းပဲပြောလို့ရှိတော့သူကအခုကတော့ဖြစ်ကောင်းတယ်လို့ပြောပါဗျအဲ့ဒီရတာပြက်တယ်တော့ဖြစ်ကောင်းတယ်လို့သူကလည်းပြောပါပြောရပြီသူတော့မအောင်ခွင့်ကြတယ်နော်ဖြစ်ကောင်းတယ်ဆိုတာကကိုဘုရားလက်ထက်ကပုံကြီးတယ်ဘုရားဟောတရားတွေဘယ်တော့နားပါ့မလို့ဟုတ်တော့ဘုရားလက်ထက်ကဘုန်းကြီးတွေကဘုရားတာဝတိမှာနေနေဘုရားတခုကြီးတွေရာဇုံနေရင်လည်းနေမယ်ဝေဒာလီနေရင်လည်းနေမယ်အာလူဝီနေရင်လည်းနေမယ်ဟုတ်တော့တာတိုင်းပြည်တည်ရွာတည်တမျိုးနယ်တည်နေကြတာဆိုတော့ဘုရားဟောတဲ့တရားကိုသူတို့ဘယ်လိုလုပ်တာဟုတ်တော့သူတို့ဒီလာဟောတဲ့အခါလေးဘုရားဟောတဲ့တရားနားပါပေါ့နော်တော့မဟုတ်လည်းပဲတခြားကိုမနာပဲသူများနာရတဲ့တရားလေးကိုအဲ့တွေ့တဲ့အခါမှာသူတို့ကနေပြီးအိမ်နာရတာလေးပြန်ပြောရင်လည်းနားပါပေါ့တော့ဒါလည်းဘယ်တော့တွေ့နေလဲကြာတော့အဲ့တော့ဘုရားတရားကိုရှင်းတာဘုရားလက်ထက်ကဘုန်းကြီးတွေကပြုတ်တော့အခုတွေ့နိုင်တော့မတွေ့နိုင်ဘူးသူပြောကြတယ်တော့ပြုတ်ရဲ့အဲ့ဒါကိုတော်တော်ကိုဝါတာတယ်အေးငါလို့တောက်တရားပေါ်နေတဲ့ဖြစ်ရောက်တယ်သူပြောကြတော့ဘုရားဟောတာတွေကိုအကုန်လုံးကဟုတ်ကဲ့ဘုရားဟောထားတဲ့တရားတွေကိုယ်လုံးကတွေ့ကြရတယ်။ဘုရားလက်ထက်ကဘယ်ဆုံးကြီးပါဘုရားဟောတဲ့တရားကိုလုံးတွေ့လို့မရဘူးကတော့။ဟိုမှာရှင်းပုတ္တရာတို့ရှင်းအတ္တကြီးကိုဆိုတဲ့ဟိုပြိသောက်ကြီးငါဘုရား။တရားတရားဘာမှနာဘူးလားမဟုတ်ဘူး။တပုတ်ခဲနာဘူးလားနော်။တပတ်ဆက်ကဘုဒ္ဓနာတုတ်ဆိုနာဘူးလား။ဟောဆိုအရိယာဖြစ်တာ။ဖြစ်တာနောက်တခါနတ္တလက္ခဏာတုတ်ဆိုတာဟောလိုက်တော့။အရိယာနာကိုဖြစ်တော့တာပြောကြတယ်နော်။တုတ်နာဘူး။ယန္တာဖြစ်တာဗျာနော်။အဲ့တုတ်ခဲနာရတာနဲ့တော့သူတို့ရဟနာဖြစ်သွားတယ်ဆိုတာတော့တရားဘုန်းကြီးတွေလည်းဒီလိုပဲပေါ့နော်သူတို့နောက်ထပ်လည်းပဲဒါအ
အဲဘုရားသားရဲ့လူရောက်တဲ့ခါမှာပဲရောက်တော့မှာပေါ့နော်အဲ့တော့ရှေးကဘုန်းကြီးတွေကဘုရားတိုက်ရိုက်ပြောလိုက်လို့ဘုလို့သူတို့နှလုံးထဲကိုရောက်ရောက်သွားလို့သူတို့အုံနောက်ထဲကိုရောက်ရောက်သွားလို့သူတို့ကဘုရားတရားရရသွားတာဗျာနော်အဲ့တော့ဘုရားတရားကတော့ဟောခဲ့တဲ့တရားတွေအကုန်လုံးသူ့ထားတာရှိမှမရှိတာသူပရိသေဘာစာပြီးလို့လည်းလာတော့ကြာမှာပဲဒါကြတော့သူ့လာဦးဗျာနော်ဒီသူ့လာတယ်လည်းပဲအဲ200 300 400ကြားမှာပဲပြေပေါ်ရောက်တာပေါ့လားဗျာဒီပြေပေါ်မှာရောက်တော့လည်းပဲဘယ်သူမှသိမှတ်နေတာမဟုတ်ပါဘူးဒီဘက်ကဘိုင်းကြီးရောက်လာမှဒီပြေတဲ့အသာဥတာတွေကိုသာဥဖြစ်ကြတာပေါ့လားဗျာဒီသာဥတွေဖြစ်လာမှဟောသူ့သူရှင်းရောက်တယ်တဲ့အသာဗျာဟောတာဒီအချက်တော့ဟုတ်တယ်လားနော်ကဲမတင်ဘူးလို့ရှင်ဖတ်တာဘူးလို့ဆိုတာပြောကြရမှာပြောသူ့တို့ကနေပြီးတော့မတင်ဘူးတဲ့သူတွေဖတ်တာအောင်လည်းသိသိချာချာကိုဖတ်တတ်ပြီးဆက်လာပြောတယ်ဗျာနော်ပြောင်းဩလီတဲ့မှာရှိဘွားတွေပါနေတာလို့ဘွားတွေပါနေတာလို့နတ်တွေပါနေတာလို့ပြည်ပါတွေပါနေတာလို့ပုံရှင်းသွားအောင်လုပ်ပြောင်းဖို့။ဘုရားမဟုတ်ဘူးကွာအဲ့ဒါကြီးလေ။ဟောတာဖြစ်တဲ့အတွက်ယေခုဘာဘုရားကလည်းဘုရားဟောတဲ့ဘုရားရဲ့ဟောချက်ဒီပါတော့ပါဘူးကွာ။အဲ့တော့ဘယ်တော့ဒီကောင်းမွန်နေအောင်လုပ်ထားတယ်လေပေါ့နော်။ဒါကြောင့်မို့လို့အဲ့ဒါကိုဖတ်ကြပါလို့ဒါပြောတာပါတော့။အဲ့ဒါရဲ့နောက်ထပ်တရားတစ်ခုဖြစ်တာတော့ဒီအာရတိဒီလာရဲ့ဝိရတိဒီလာရဲ့ကိုသိသိချာချာသိပြီလားအာရတိဒီလာတော့တသက်လုံးသွားပါဘုရားစီရပါဘူးတို့တက်စီရပါဘူးပေါ့ဝိရတိဒီလာကဒီလာဆိုတာလေ့ကျင့်တယ်ဗျာတော့ဝိရတိဆိုတာတကယ်ကိုအာယုဘောကမမွေးလျော်ဘူးရတဲ့လေ့ကျင့်ဒီလာကိုလေ့ကျင့်ဆောက်တည်တဲ့ဒီလာကိုလုပ်ပြီးလို့ဆိုတော့ဒီအလေ့ကျင့်ဖြစ်နေလို့နေပါတော့အဖြစ်ဆိုတာဘယ်ရောက်ပဲရှိပါမလားပေါ့နော်တကယ်ဒီအလေးအကျင့်ကိုအောင်မြင်သွားတဲ့အဖြစ်ဆိုတာဟာယန္တာတို့ပြိယာတို့ပဲပေါ့ဗျာအရိယာသွတ်ပြည့်ခဲ့နေလို့ကိုမရဘူးဗျာဟုတ်တော့အဲဒါကြောင့်မလို့ဝိရဒီတိလာကိုလည်းပဲတိတတ်အောင်တိတိချင်တာကလေးအဲငါဒီတိလာကိုဆောက်ကြည့်တယ်ဒီတိလာဆောက်ကြည့်တာဘာတွေဆောက်ကြည့်တာတို့ဟောဒါလေးကြည့်ပါအာယုန်ဒီသွားတယ်သွားလိုက်အဲဒီအာယုန်ကဘာတုံးပေါ့နော်အဲဒီအာယုန်ကတော့အာယုန်ကတော့ငါကတော့ကျတူးသေးတာပဲဟာလို့ဆိုတာမျိုးဖြစ်ပဲပေါ့ဗျာတော့ဒီအယုတ်ကကဒီလောက်ပဲကျတူးရပဲဟာရှိတယ်ဘလောက်ကြည့်ကျတူးရပဲဟာဟုတ်ဘူးလို့ဆိုရမယ်ပြီးသွားပြီဆိုရင်ဝိရဒိတရားကိုပြီးသွားပါတော့ဗျာသူ့စားတာပေါ့အစားပဲနေတာကိုရှိပါဘူးဝတ်လည်းခွတ်တာပေါ့ဝတ်ပဲနေတာကိုရှိပါဘူးအဲခုလို့ဒီဝတ်တွေဝတ်ပြီးဒီစားတွေစားတယ်ဘယ်လိုဒီလိုက်စားနေရဝတ်ကိုလုပ်နေတယ်လို့လည်းပဲပြီးသွားအားကြီးမဖြစ်အောင်ဒီဝတ်ပေါ်ပါလဲသဘောထားတယ်ဒီစားပေါ်ပါလဲသဘောထားတယ်ဒီစားတဲ့ဒီကအာရတိနဲ့မဟုတ်ဘဲနဲ့ဝိရတိနဲ့ပဲတူတူဒါသူလိုအပ်တဲ့ပမာဏအလားလျောက်ပြည့်ပဲသွားပြီးဆောက်ပြလိုက်တယ်ဆိုတဲ့ခါကျတော့ဒါအာရတိဒီဝိရတိဒီလားဖြစ်ပြီပေါ့လားဗျာဝိရတိဒီလားဖြစ်တော့တိုးတက်တော့တာပေါ့ဗျာတော့အဲအဲ့လိုဖြစ်တာပါဗျာအဲတော့အာရတိဒီလားနဲ့ဝိရတိဒီလားကိုဝဲဝဲပြားပြားခွဲတတ်တဲ့အဖြစ်လည်းပဲအခုပြောချက်ကတော့ဖြစ်တယ်ကိုသွားတိုင်းပဲလို့ရှင်းပါတယ်ဗျာတော့ကဲဒါလို့ဆိုရင်သူပြောတဲ့အချက်နှစ်ချက်ပေါ့နော်အဲတရားကိုခုကဟုတ်တော့အခုနကတရားကိုလည်းပဲအမှန်တည်းပြောင်းကြည့်ပါဝိရတိတရားနဲ့ကျင်တာတရားအမှန်တည်းကျင်တာတရားပူတာကဘုရားရဲ့အဲချွတ်ချွတ်ချော်ချော်ဆောက်ထားတဲ့ဟာတွေတည်းရေးထားတဲ့ဆိုလို့ဆိုဘေကရတုဘာတ်ကြီးတစ်ပါးနေပြီလားတရားကြီးလာတော့ပါနေလို့ဆိုတာဟောဒါလေးကလည်းပဲကျုပ်ကိုလွဲပါစေတာပေါ့လားဗျာတော့ဘေကရတုကိုဘယ်တော့မှမှန်တာတိုင်းပြီးနေတယ်ရောက်တော့အဲအဲ့လိုမျိုးလိုမဖြစ်အောင်ဘုကိုလည်းပဲအဲဘာဖို့တကမှရေးထားတာဖြစ်တယ်ဒီကလေးများလို့တန်းပြေးကြပါလိမ့်မယ်လို့ဆိုပြောရမှာနော်ကဲဆိုလို့ဒီနေ့တရားကတော့ရှည်လဲရှည်တော့ပါပြီတော့ပြင်တော့လုံတော့ပါပြီနော်ကဲဒါလေးပဲတရားတို့ဝါသနေရတယ်ဒီဝါသတဲ့ဒီမှာသုံးကျင်ကသာလို့ဆိုပြီးတော့ဥပ္ပေဟောပြောချက်ကိုဒီလိုသူကြတော့သူများ